အလုံးမဲမင်္ဂလာပါရှင်အော်ပရာဒရာမာချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့မြန်မာစာတွက်ပြီးရေချောင်းတွေလွဲကျက်ကင်တာဆိုတဲ့ဇာလန်းလေးရဲ့သတိမိုင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်အဲဒီတော့တင်မောကိစ္စနဲ့ရန်ကုန်ကိုခဏခဏသွားနေတဲ့လူပေါ့ခင်းစပယ်လိုင်းစိတ်မဝင်စားတယ်လို့ပဲကျော်စောလူကိုရိုင်းကလည်းခင်းစပယ်လိုင်းကိုသိတဲ့အလေးမထားဘူးဆိုတာသိတာနေတယ်ဆိုလိုချင်တာကခင်းစပယ်လိုင်းဘိုက်ကလေးနဲ့လက်ထပ်မဲ့ကိစ္စဟာ ကျေ आ, आ ာ်စို आ, းလူအတွက်တိတ်ပြီးတော့အရေးမပါလာဘူးလို့ပြောချင်တာလား။ဟာအတိကြပဲဆရာတို့ရာတိတ်မှန်တာပေါ့။ပူပြီးတည်ကြတာကငေါငယ်တဲ့တလားတော့ကလေးကကျော်စိုးလူရွှားမှမရှိတော့ပါဘူး။သူကပဲသွားနေလို့လေ။ဟာမမမြင်ရလဲတင်မောလိုက်ဖို့ကိစ္စနဲ့ရန်ကုန်မှာလှုပ်ရှားနေရတယ်လေဗျာ။သူ့မိဘတွေရောသူ့သားမင်းကထွက်သွားလို့ဒီနေ့မှရန်ကုန်ကပြောင်းရွှေ့ကြတာ။ဂျုံနှိုင်းရွာမှာတင်မောတာဖြစ်တာဆိုလို့ရှာရှာပပာသူတူဦးရေပဲရှိတာဆိုတော့မိဘတွေကတော့ပြောလို့မဆုံးကြောင်းလို့မဆုံးဘူးပေါ့ဗျာ။ တားပြန်လာရင်ကားဝင်มาကားဝင်ပေးတော့တိုက်ပေးကားနဲ့တိုက်လို့တီးပြီပေါ့ဗျာ။အိုးတိုက်ဝင်มาလို့ပြောတာဘယ်နဲ့တော့သူတို့ကကြွားကြင်ွားကြင်လုံးလို့နားထောင်မဲ့သူလိုက်ရှာနေတာ။ကျွန်တော်လဲကန့်စိုးမှုမှောင်ကြပြီးသူတို့နဲ့တွေ့လိုက်တာ။နှာရည်ကိုဥသွားတာပဲ။မယုံရင်တကြီးတို့ဆရာတော်တော်သွားမိပါလား။အာတော်ပေရုံနေရုံနေ။မင်းပြောတာနဲ့ငါနှာရည်ဥသွားပဲ။ဟုတ်တယ်။ကြော်စိုးလူအကြောင်းမိထားလိုက်တော့။သူနဲ့အတွေ့များတဲ့ဆန်ရွှေမင်းအကြောင်းပဲလိုက်ပြီးစုံစမ်းကြတာပေါ့။ ဒီလိုနဲ့ပင်ဆန်ရွှေမင်းအကြောင်းဆက်လက်ဆောင်ဆန်းရရင်ကျွန်တို့ရွာနောက်ဖက်ပိုင်းကိုခရီးဆက်ခဲ့ကြရတယ်။မသိမြင်ကချက်ပြုတ်ရန်ကိစ္စရှိလို့အိမ်ကိုပြန်သွားတယ်။ကျွန်တို့ရောက်သွားချိန်မှာတော့ဆန်ရွှေမင်းရဲ့မိခင်ဒေါ်တာနှင်းအဖို့ငူချင်းရက်တို့ဖြစ်ရလေပါတော့တယ်။အလိုလိုနေရင်းငူချင်းရရတဲ့အထက်သူသားကြောင့်မိလာတဲ့အခါရှာကြီးတငယ်ဖြစ်ရတယ်။ဟာဒုက္ခပါပဲဒေါ်တာနှင်းရဲ့သားဆန်ရွှေမင်းတရားမတွေးမိပါလားဗျာလို့မိမိတာကိုဘာလို့များဝမ်းနေသွားရတာလဲဗျာ ရှင်တော့မသိတာအဲ့ဒါလုံးမေးလေကျမပို့ပြီးခန်းစားရလေပါပဲရှင်။ဗျာဒါဆိုဘလူမေးရမှာလေဒေါ်တာနင်းရဲ့ဟုတ်သားပဲအရေးလေးရလဲ။ဆရာတွေ့ပြောတာအမားပါလို့လားဗျာ။ကျွန်တို့ရဲ့အမေကိုဒေါ်တာနင်းပြန်မဖြစ်တော့အခါစောကြီးရပါအမလို့အမေရနဲ့ဝေမေးတယ်။ရှင်တို့အလားကောင်းပေမဲ့အခါနှောင်းသွားပြီဥတုပြီရဲ့ဗျာဆန်ရွှင်မင်းဗာဖြစ်လို့လေဒေါ်တာနင်းရဲ့ကျွန်တို့တို့လည်းဘာမှမချမ်းမိပါလား။ဘယ်ချမ်းမလဲ။ ตุบาตาตุတယောက်တည်းတိတ်တဆိတ်သွားလို့တာခမရိုမတားကြဘူးလားတားတာပေါ့ကျမတို့လင်မယားနှစ်ယောက်အတန်တန်တားနေကြတဲ့ကအလစ်မှလှုပ်သွားတာဖြစ်မဖြစ်ရလေဗျာတတော်မိုက်တာပဲမင်းဆန်ပြရစင်ုံဗျာသူပါကြောင့်အဲ့ဒလိုလှုပ်သွားရတာလေ။"သင်မလူဘဝကြီးမှာမပြတော်တာကိုရှင့်ဘယ်တက်နိုင်မလဲ။တတော်ဝတစ်ခုကန်တစ်ခုလို့စိုးထားတယ်မဟုတ်လား။တရားနဲ့ဖြေရမှာပေါ့ဒေါတာနှင်းရဲ့ကျွန်ုပ်ရဲ့စကားအဆုံးမှာဒေါတာနှင်းကငိုချလိုက်ပြန်တယ်" တရဝမှန်သမျှလောကကြီးမှာကြံရှိသလောက်ပဲနေကြရတာပါဒါပေမဲ့ဘဝပြောင်းနေဆိုတာဘဝကိုးကောင်းဖို့တော့လိုတာပေါ့ဗျာအခု तू လောက်သွားတာကဘဝกูမကောင်းဘူးဗျာဒီဘဝအတွက်မကောင်းသလိုနောက်ဘဝအတွက်လည်းမကောင်းနိုင်ဘူးကိုကုတ်ကူအဆုံးစီရင်တာဟာအဖက်900ငားကပါလို့စိုးထားရမဟုတ်လားဘဝกูကောင်းမှုအတွက်ဘဝပြောင်းသွားတာကိုဘဲကအဖက်900ရိ600ရိပါလာရတာလေတကကြီးစောတမောင်ရဲ့ HSC မှာစကားတန်ကြောင်လှမ်းကြည့်လိုက်ရဥပဇင်းတစ်ပါးကြွလာတာကိုလှမ်းတွေ့လိုက်ရတယ်။တိချာကြည့်မိတဲ့အခါဟင်မောင်မောင်ွှေမဲအဲအဲဥပဇင်းဆန်ွှေမင်းပါလား။အကြီးလေးပြောတော့ကျွန်တော်တို့အလံကောင်းမိမယ်အကာနောက်သားပြီဆုံး။ဟုတ်တယ်လေ။မင်းတို့အချိန်မီရောက်နိုင်ရင်လူဘွားနဲ့တွေ့ရအောင်ပဲ။ပြီးတော့ရဟန်းမဝတ်ဖို့နားချိုင်မိနေသေးတယ်။အခုတော့မရတော့ဘူး။ရဟန်းဘွားကိုပြောင်းသွားပြီလေ။ဟာဗျာအကြီးလေးကလည်း သဒနာပေါင်းနဲ့ဝင်သွားတာကောင်းတာပေါ့ဗျာ။အရင်းလေးတို့အတွက်ကောင်းရှိတယ်လို့သူ့ဘဝအတွက်လည်း NaN ရေးစိတ်အေးရတာပေါ့။ကျွန်တော်ကဥစင်းအတွက်နေရန်ထိုင်ကင်လုပ်ပေးလိုက်တယ်။ခိုင်းကိုကြပါဥစင်း။ဒီလိုရှိရတဲ့တကားကြီးစော့တန်မောင်ရဲ့ဥစင်းကိုမေတော်ကြီး NaN အေးစေချင်တာကဒီလိုဘဝမျိုးနဲ့မဟုတ်ဘူး။ဒါဖြစ်ဘလိုဘဝမျိုးပါလဲဥစင်း။အင်းတကားကြီးတို့သိချင်လေပြောပြရမှာပေါ့။ဥစင်းကဝေးစင်းတွေမရှိတဲ့တဦးတည်သောသားဆိုတော့အဖေမိတွေကကျုပ်တယောက်တည်းကိုပဲပုံပြီးချစ်ခဲ့ကြတယ်မဟုတ်လား။ အဲ့တော့သူတို့ပိုင်ဆိုင်တဲ့မြအမွေအနှစ်တွေနဲ့အတူသူတို့မျိုးစီမမိတ်ခင်ကျုပ်ကိုအိမ်အောင်ရက်သားချပေးပြီးရေးတွေမြစ်တွေနဲ့အတူပျော့ပျော့ပပနေသွားကြတာပေါ့ဒါပေမဲ့ကျုပ်ကသူတို့ဆန္ဒကိုမပြေစည်ပေးနိုင်တော့ဘူးဘာဖြစ်လို့လဲဦးစင်းရဲ့လူဘဝမှာမပျော်မွေ့ဘူးလားတစ်ချိန်တခါတော့ကဦးစင်းကိုယ်တိုင်ခင်စပဲလိုက်ကိုမြတ္တာမျှခဲ့ဘူးတယ်မဟုတ်လားအာစောကြီးကဦးစင်းကိုဘာတွေရှောင်မင်းနေရလဲ ကျုပ်ကလည်းသာသနာပါဘောင်ဝင်ရတဲ့အကြောင်းရင်းကိုရှင်းပြချင်နေတာပါတကကြီးစောတက်မှောင်းလေးကောက်ပါတယ်ဥပစင်ဆန်ရွှင်မင်းတိနေအေးဆေးပြီးတော့ပြန့်ပြေးပုံမှာတကယ်ကိုတိတ်ခါတော့ဝိုင်းရင်ဆရာတော်တပည့်လိုထင်မက်ရှားပါတယ်လူပုဝရုံကတကမလေးခင်းစပယ်လိုင်းကိုမေတ္တာမျှခဲ့ပူးတယ်ဆိုတာမှန်ပါတယ်ကျုပ်တသက်မှာတခါတာပွင့်ဖူးတဲ့ဥဖြဖြာမေတ္တာပန်းကိုခင်းစပယ်လိုင်းကိုနှင်းခဲ့ပေးမယ်သူကလက်မခံတော့ကျုပ်အလူလေးခန်းစားခင်းရတာပေါ့ ဒါအင်အောင်ပြို့ဖို့ဏ္ဍံပြို့တဲ့အစ်စင်မရှိသေးတဲ့။ဒီအစ်စင်နဲ့တင်အစ်စင်မပြေတဲ့အခါလူဘုံကသောကပရိဓေဝမီပြန်ထန်လာပါလား။တယောဇင်တမြင်တဲတောင်တလောက်တောင်တောင်းလောင်းနေရင်ကာလကြာလာတာနဲ့အမျှတယောဇင်ကျိုးမြင်လေးတွေထပ်ဆင့်ပွားလာခဲ့ရင်တော့လောင်လာတဲ့သောကမီးကဘလို့မှငြိမ့်တက်နိုင်မှာမဟုတ်တော့ဘူးလို့စင်ကျင်ခဲမိတယ်လေ။မိသက်ဌာနကိုဖုံးဆက်လိုက်ပြီးရောအဲ့ဒါနဲ့ပဲသောကပြာပါဒရေများပြောင်းတဲ့လူဘုံအောင်စုံခွာပြီး တရားဓမ္မတွေနဲ့တည်ငြိမ်အေးချမ်းတဲ့သာသနာ့ဘောင်လေးကိုခေလွန်ဝင်ရောက်ခဲ့တာပါ။မုံမြတ်တန့်စင်ရဲ့ဘဝကိုဖြောက်သွားတာကဝန်တားပါတဲ့ဦးစင်းရဲ့ချင်းညသရာစိဖြစ်မိကကျွန်ုပ်နဲ့အတူလူမျိုးကြီးစောတင်မောင်ပါလက်အုပ်ချီကတော်မိပါတော်တယ်။ဒါတို့ဗျာဒါတို့ဒါတို့တကယ်တော့ဦးစင်းကမင်းမနှက်ကမှရွာဦးချောင်းကဆရာတော်ကြီးစေသွာပြီးကုသဘောနဲ့ကိုရဟန်းဝတ်လိုက်တာပါ။အခုတော့စိတ်ချမ်းသာပါပဲ။ငါရဟန်းဝတ်တာနောက်ကြလိချင်းရဲလို့တော့ စိတ်ထဲမှာတွေးမိပါသေးတယ်။တကားကြီးလဲတဲ့ဆင်းသွားတယ်နေတူတယ်။အသက်ရွယ်ရလာပြီ။တိတ်နဲ့အပင်မခံ耐တော့လို့ပြောပါတကမှာကြီး။တင်မဦးစင်။ရှည်တဲ့စီစဉ်ဥစ္စာတွေကိုလှူတက်လို့သုံးတန်သုံးပြီ။မိမိကိုယ်တိုင်းလဲငိမ့်ချတဲ့သာသနာအ í ိတ်ထဲအပီးအပိုင်ခိုးလုံနိုင်အောင်ဂျိုးစားကြပါတကမှာကြီး။တင်မခင်ဗျာတပည့်တော်မာတို့ဂျိုးစားပါမယ်ခင်ဗျာ။မိခင်မဲတော်ချီကိုတရားတဘောကိုဆင်းကျင်နိုင်အောင်ရှင်းပြနေရအောင်ကြည်ပြီးကျွန်ုပ်ပင်ရှင်းနူးပြုံးပြမိတယ်။ တကားချင်းစောတံမောင်လေလူပြိုလူလွတ်ပဲမဟုတ်လားတန်နီယာဝစ်စင်းရဲ့ကနေလိုကင်းအောင်တာသနာဘောင်ကိုဝင်လာခဲ့ပါလားတင်တမဦးစက်တပဲ့တော့ဝင်တော့ဝင်ကြပါလေမအားသေးလို့ပါဟေးလူပြိုကြီးကမအားရအောင်တားချွေးမှုမရချွေးမှုတွေရှိနေလို့လားမရှိပါဘူးဒါပေမဲ့အမေချွေးမှုညီမချွေးမှုတွေရှိပါသေးတယ်ခင်ဗျာအခုမှတိတ်တက်နေလိုက်တာသူကတို့တားလိမ့်မှာလို့လူလူဘာလို့လို့နေအိမ်မကအာကိုအာထားတားယောက်ကြားဆိုလို့ တဘဲတော်တယောက်တည်းရှိတာမဟုတ်လားအင်ကိုခွဲခွာသွားလို့မရပါဘူးအခုတော့အမေမျောနေတော့ပါပဲတဘဲတော်တို့ကိုပြန်ခွင့်ပြုပါအောင်ဖေဖေသာသနာဘောင်ထဲဝင်ရမှာဆိုလို့စောကြီးကဥချကတော်ကအတင်းနှုတ်ဆက်နေပါတော့တယ်အင်းကောင်းပါပြီလေတပိတ္တတာကာမတ္တကဘောကွယ်စောကြီးထားပြန်တော့ကျွန်တော်လည်းမနေတာတော့ပဲဥပစင်းကိုကတော်ကထားလိုက်နိုင်ပြပါတော့တယ်ရုပ်ပြက်လိုက်တာကွာစောကြီးကလည်းအေးအေးစစ်စစ်ပြန်ရင်ရတာနဲ့ ပေါကုတ်ဆရ <as> <ches> ာတို့ရဲ့တူကအခုမှဖုန်းကြီးဝစ်ပြီမြဲအပြောကောင်းအဟောကောင်းဗျတော်ကြာနားထောင်နေရင်းနဲ့ကျွန်တော်ဗာဖုန်းကြီးဝစ်ခြင်စိတ်ပောက်လာမှာစိုးလို့ဗာဝစ်ခြင်စိတ်ဖြစ်တော့လဲဝင်လိုက်ပေါ့ကွာရဲရွာအတွက်လဲစိတ်ချမ်းတာမောင်ရင်းအတွက်လဲကောင်းဟာမကောင်းမှုဗျကျွန်တော်မရှိရင်ပူဆွေးမှုလှားလေးစိန်တော့ပြည့်နေမှာပေါ့အဲ့ဒါပြောတာပေါ့ချေးပုံနဲ့ချေးလောက်ပြောတယ်ဆိုတာဗျာဆရာတို့ကလဲတခြားစကားပုံမရှိဘူးလာဗျာဒါပဲကောင်းတယ် ခွေးဖြစ်တဲ့ကောင်ပြောင်တိုးလို့ပြောရမှာဝက်ဖြစ်မှာတော့မစင်မချဖို့လို့ပြောရမှာကွာဘൈကလေးကိုဓမြရီဖန်ဆီခေါဆောင်ထားတဲ့ကိစ္စကဆန်ရွှေမင်းနဲ့လလမြမဆိုင်တာဟုတ်ကျွန်တို့တို့သိလိုက်ရချိန်မှာရွာရှိပိုင်းမှာအောင်မုန်နဲ့ထုံးလင်းတို့ညီကိုနှစ်ယောက်စီကိုခြေဦးလှရပြန်တယ်အောင်မုန်နဲ့ထုံးလင်းကကျွန်တော်မဟုတ်ဘဲဝါမှာခဏတာအနာอยู่ချိန်မှာကျွန်တို့ရဲ့နေရာမှာအစာဝင်ရွှေပြောင်းလာကြတဲ့ကံကြီးကွင်းရွာသားတွေဖြစ်ပါတယ် ကရုံးနေကင်တိုတို့အနားယူနေတော့မာတို့အေးစမ်းမလာအောင်မရတဲ့ဒီကန်ထရိုက်ညီကွာတမအေးကွာသူတို့ကပိုရောင်လက်တံပြောင်းသေးတယ်။ဘာသားကောင်းမှမရရင်လက်တွေဖားကြီးကိလေရှင်းလို့ပဲမချမ်းဘူးတဲ့။ဟင်းလက်သင်းတလောက်တတော်အစားတောင်းချက်မဲ့ဟာတွေပဲ။လူပြိုချင်းစောတမောင်ရဲ့ပြောပြချက်အရာဆိုရင်ယခုတလောအောင်မွန်နဲ့ထုံးလင်းတို့ညီကုနှစ်ယောက်ခင်စပယ်လိုင်းတို့အိမ်ကိုအဝင်းထွက်စိတ်နေကြောင်တိရတယ်။တကာတလီနှစ်ယောက်သားတိုက်ဆိုင်နေလို့ခေါင်းပန်းလန်ပြီးတော့သွားကြရတယ်လို့ဆိုတယ်။ မိမတစ်ယောက်တည်းရောညီကိုနှစ်ယောက်ပြိုင်ပိုးရတာမမိုက်ပါတော့ကွာဒါဆိုရင်ငါကအကိုပဲငါ့ကိုဦးစားပေးဖို့ထုံးလိုက်ရဟာအချစ်ရေးမှာညီရစ်အကိုရစ်နဲ့ပါဆိုင်လဲဥသူပိုင်သူယူပဲပေါ့ဒါဆိုခေါင်းမလှန်ကွာနိုင်တဲ့သူကဒီနေ့တော့ကဲမင်းပါယူမလဲပန်းအေးအဲ့ဒါဆိုရင်ငါကခေါင်းကဲစပြီဩတတော်တရားကြဖို့ခေါင်းနဲ့ညီကိုရဲမိမပိုးမှကြာတော့အငမ်းမရဖြစ်နေလိုက်ကြတာတရားစကန်ဝင်နေတဲ့အမေကိုသွားတွေ့ပါဆိုတော့သူမအားဘူးငါမအားဘူးနဲ့ ဟုတ်ပါမအားဖြစ်နေလိုက်ကြတာတကယ်တော့ခင်းစပယ်လိုင်းတို့မိသားစုမှာဒရိုတာလောင်ဘိုက်ကလေးသည်။ရွေရဲ့ဖန်းစီခံရမှုကြောင့်ပူပင်သောကများနေတဲ့အချိန်ဖြစ်ပါတယ်။ဆိတ်ရှုပ်နေရတဲ့အချိန်မှာပတ်ဝန်းကျင်နဲ့ခက်ကင်ကင်းနေကြတာကတပါဝါတော့ကြပါပါတယ်။ဒါပေမဲ့အမောမှာလူတွေရဲ့ဓာတ်ကိုနောကျင်နေသူဖြစ်လျာသရကယ်ရောဖော်ရောဝင်းရောက်တက်ပြီးဝင်းထွက်သွားလာခြင်းဖြစ်ပါတယ်။ကျွန်တော်မနည်းရဈေးတဲ့ကအဲတော်ရဲကပြင့်လာတဲ့စက်သားလေး ဥရေထူကြိုက်တယ်ဆိုလို့ယူလာတာပါ။အော်အေးအေး။တမီးရင်ဒီမှာမောင်အောင်မောင်ရောက်နေတယ်။ဟဲ့ရင်းနေချင်းလေးနဲ့စားစရာလေးပါယူခဲ့ပါကွယ်။ဟုတ်ကဲ့ပါအဖေ။နောက်တစ်ခေါက်ကျရင်ခြေသားရအောင်မယ်။ဟင်းစားတော့ပူလီတို့မတ်စဘဲတို့ပါမှမပူချားနဲ့။မောက်ဆိုးကျော်အောင်မောင်ကအဲ့ဒလိုနီးများဖြစ်နေရယူချိမ့်ကက်တတူ။ဒါပေမဲ့ညီဖြစ်သူထုံးလင်းကလည်းခေသူတော့မဟုတ်ဘူး။သူ့အကူခင်းစွဲလိုက်အစားအတော့နဲ့ဝင်းရောက်နေရယူတဲ့အခါ သူကလည်းစကားနဲ့ဝင်ရောက်နေရယူဖို့လုံးလာဆိုက်ရတော့တယ်ပထမဦးစွာလက္ခဏာဗေဒပညာရဲ့ဆောင်းကိုဝယ်ပြီးတော့ဖတ်လိုက်ပါတယ်အဲနာအ නි လက္ခဏာဆောင်းကိုအမှတ်မေ့သလောက်တအုပ်လုံးကိုအလွတ်ရအောင်ကျက်ပါတယ်ဆယ်ရက်နှောင်းမှသာအဲ့တလု చూ စားခင်ဘလောက်ကောင်းလိုက်မလဲလေပို့ပြီးတော့ပြန်နိုင်အောင်သူ့အိမ်သားတွေကိုအရင်ဆက်ခေါ်ကြီးတယ်ပွဲမဝင်ခင်အပြစ်မှလေ့ကျင့်နေတဲ့တဘောအဖေ့မှထီရအစီအကြီးပါလားဖဲထီးဆိုတော့အဲ့တလောက်တော့ရှိမှာပေါ့အေး လူတ <es it> ွေ့တိုင်းလက္ခဏာကြိတ်ကြံစိတ်သားချီးစိုးနေရောတယ်ဒါကကန့်လန့်ကြောင်းဒါကလှေလန့်ကြောင်းအဲအဲလက္ခဏာကြည်တာနင်းကြမှာလှေလန့်ကြောင်းနေဘာကြီးကြားမှုတော့တယ်ခြေလဲလောက်အောင်လှေးတက်ကြိတ်နေအောင်မယ်လူဆိုတာကမိမေရဲ့ကန့်ချင်မာကိုမိမေတည်ကြံကြားတည်ဖြစ်ရာထိုးချက်ကိုအပိုင်ဂိုင်ကခင်စပယ်လိုင်းတို့မိသားစုစီကိုထုံးလဲဝင်ဖို့စူးစမ်းခြင်းဖြစ်ပါတယ်ဝင်မင်းတော့ဝင်လေလက္ခဏာကြည်ဘူးမဟုတ်လားဟုတ်တယ်လေလက္ခဏာပဲကြည်မှာပါဟာ ငါ့ကိုအရင်ကြည့်ပါလားဟဲ့။အိုးသမီးတို့အရင်ကြည့်ပြပါစေ။မရဘူး။ငါကအမိပဲ။ငါ့ကိုအရင်ကြည့်။ဘာလို့အရေးကြီးလို့ဒီလောက်တောင်ပြချင်နေကြလဲမသိဘူး။ငါတော့ကြည့်ချင်လာပဲ။ဒီလိုနဲ့ညီကုနှစ်ယောက်အပြိုင်ဆိုင်ပိုးပန်းလာကြရလက္ခဏာပေတာပညာရက်ကိုခုတုံးနှုတ်ကဝင်းလုံးသူထွန်လင်းနှာတပြားအตาကိုရှောင်းလာတဲ့အခါအအောင်မခံမရက်ဖြစ်ကဒီလိုလုပ်ကွာထွန်လင်းဘလို့လောက်ရမလဲ။မိနဲ့ငါနဲ့ဒီတိုင်းဆက်သွားနေလို့ကတော့ပွဲပြီးမှမဟုတ်ဘူး။အဲ့တော့ပွဲဖြတ်မယ်ကွာ။ ဖြစ်တာတော့ဟုတ်ပြီဘလို့ဖြတ်မလဲနှလုံးရေချင်းပြန်ရတာကြာရဲကွာအဲ့တော့နှလုံးရေချင်းပြိုင်မယ်မင်းနဲ့ငါနှစ်ယောက်သလုံးကုခန့်ပညာတင်ထားပြူတာပဲရှုံးတဲ့သူနောက်ဆုံးနိုင်တဲ့သူကဆက်လို့မကောင်းဘူးလားကောင်းပါတဲ့ဒါပေမဲ့ဒိုင်းလူကြီးမှမရှိတာအနိုင်ရှုံးကိုဘသူကဆုံးဖြတ်ပေးမလဲဘာဒိုင်းလူကြီးမှထားเสียရမလိုပါအောင်ကွာမင်းရှုံးရင်ရှုံးတယ်လို့ပြောငါရှုံးရင်လည်းရှုံးတယ်လို့ပြောမယ်ကျင်က်တယ်မဟုတ်လားโอเคကျင်က်တယ်ဘယ်နေရာမှာချိန်ပါလဲစိန်ကလားထန်းတော် မနက်ဖြန်ညနေ3:00နာရီတိတိကြိုက်ပြီစိတ်လိုက်ကွာဒီအချောင်းချီရတွေကိုအစာဆုံးမြင်လိုက်ရသူစောချီတရာကျွန်ုပ်စီကိုအပြေးလွှားလာရောက်တဲ့ရင်ပို့ရယ်ဒီမျိုးကိုနှစ်ယောက်တလောက်အသေးတန်ဖြစ်နေပုံထောင်းရက်တခွခုတော့တခွခုပဲဆရာတော့လာပြန်ပြီမင်းတဲ့ရင်ကဟုတ်ကောဟုတ်ရလားစောချီရငါလဲခင်ရပေါင်းများတော့တိတ်မယုံကျင်တော့ဘူးအာဆရာတို့ကလည်းမတိကြဘဲနဲ့ပြောပါမလားဗျာမနက်ဖြန်ညနေ3:00နာရီတိတိမှာစိန်ကလာထန်းတော့ကိုတာလာခဲ့ဟုံမှုံတိရစေမင်း ကောင်းပြီလေဒါဖြစ်လဲလာရမှာပေါ့မသိမြင့်ကသူတို့ပြောသမျှစိတ်ဝင်စားဟန်မပြတော့ပဲမေရွဲ့တော့တာနားထောင်နေပါတော့တယ်ဒါမျိုးတွေရိုးနေပြီမိုးသားတိမ်တိုက်တို့တရရရလွင့်မျောနေကြတယ်နီယောင်ကြီးဟာတိမ်ဆိုင်များအကြားထွက်တခါဝန်တလဲဖြစ်လာပါတဲ့ညနေခင်းပချီကားတစ်ချက်ကိုဖန်ဆင်းနိုင်ဖို့အားယူနေတယ်အချိန်ကညနေ3:00တိတိစိန်ကလာထန်းတော်မှာလူအများစိတ်ကားစားပြုနေပြီထန်းတော်တနေရာမှာစိန်ခေါ်သူနှစ်ဦးကရှင်ပြန်ရင်အသင်ရောက်ရှိနေကြပြီ အလိုလဲထွန်လေမင်းတောက်တာမြူအိုးတော်လုံးရှိပေမယတဲ့ူလားမင်းတော်လေးမြူတောက်သေးတာပဲငါလဲနောက်တမျိုးထက်တောင်းပဲခရီးခံလေးနဲ့ဆိုတော့အထိမနာတော့ပေါ့ကွာပလက်မကန်ထမ်းပင်ကြီးတနေရမှကျွန်ုပ်နဲ့လူမျိုးကြီးစောတယ်မလို့အဆောင်ချီနေချတာတော့အောင်မော်တို့ညီကောနအိုးတည်ကြဖို့မပေါဘူးဒီကောင်လေးလက်ယုံရင်ပြိုင်မှာမဟုတ်ရလားစောကြီးကအတော့ပြိုင်နေချတာများလားလို့လက်ယုံကြီးမှာလက်ယုံကြီးစစ်စဲဆရာတို့ရဲ့ဟိုမှာတွေ့လားအောင်မော်တော်ဟန်ကြီးပြနေပြီ ကလေမင်းအသားနာမှာကြောင်ရင်အခုကဲးကအရှုံးပေးလို့ရရယ်နော်ငါကဆစ်မရောက်ခင်မြားကုန်တက်တဲလူစားမျိုးမဟုတ်ဘူးကတုံးတိုက်တိုက်ကြားကက်ကက်ပဲပြောရင်းနဲ့ခုံဝင်လာရအောင်မော်ကတပတ်ကျုံးပြေလိမ့်ရှောင်းလိုက်တယ်မေရမလဲဒီဗီကလာတဲ့တိုင်းလောကရဲ့စိတ်ခေါ်တဲ့အဆအဆုံးစောက်ကြည့်ထားတဲ့ကောင်းကွာဟိတ်ဒီလိုမရဘူးလေငါလည်းတိုင်းလောကရဲ့မုန်တိုင်းကိုခွေဆိုင်ကအဆအဆုံးငှားကြည့်ထားပြီးသားလာထား လူထင်ကြီးအောင်လေးတလုံးမူတလုံးပြောနေကြပါမိ့တစ်ရရဲ့အချိန်လေးကရှိနေတော့နှျော်စလုံးကစားကွက်တွေကမပြပြောင်း။ဒါကဟာ slow motion တိုင်းကွက်ကရုပ်ရှင်တွေများလိုအနှေးပြကွက်။အမှန်ကဘာအနှေးပြကွက်မှမဟုတ်ဘူး။အမှုလွန်နေလို့အချိန်လွန်ပြီးလဲမသွားစေရခက်နေနေကစားနေကြရခြင်းသာဖြစ်ပါရဲ့။ဒီညနေလေးပိုတိုက်တယ်လို့ပဲ။အောင်မော်ကနောက်တစ်ချိန်ဝင်ပြီးတိုက်ခိုက်ပြန်တယ်။ထန်းတော့ကရဲ့စိန်ခေါ်တဲ့ကွာ။သူ့တို့နှအူစိန်ခေါ်ပွဲကိုရැကြီးနေတဲ့ ကလီးတရအောင်မတ်မထဲဝင်းော်လိုက်တန်ကြောင့်အောင်းမောကြောင့်အားဖြစ်သွားစဉ်ခန်းလင်းကအလက်မှာရိုက်ဆွဲလိုက်ခြင်းဖြစ်ပါတယ်။ထန်းလောကရဲ့မုံတိုင်းကကလီးတွေကလက်ကုတ်တီကအပိတယ်။အထိနာသွားသူကအောင်းမောလူးလဲပြီးပြန်ထ াড় တယ်။အရှုံးပေးခြင်းရရရင်နော်။မပေဟူခေကအောင်းမောဘဝမှာလူသားလဲမဲ့အလံမလဲเสียရအောင်။ဘယ်လဲခံမလဲအလံတိုင်းထိတ်မှာထရီဦးကိုချိန်ထားရအောင်။လာစန်းတကီချမ်းအကွက်နဲ့ချမ ပြောပြောဆိုဆိုအောင်မော့ကထုံးလင်းမျက်နှာအနှီးကိုကတ်ပြီးသူ့လက်ပွားကိုထောင်ပြလိုက်ရ။လက္ခဏာပညာရက်ကိုလိလာနေသူထုံးလင်းကအယုံပြောင်းသွားပြီးအ뜩ပါလာတဲ့မှန်ပလူဖြစ်ထုတ်ကြည့်ပါရ။ဟင်ဒီကောက်လက္ခဏာမှာအသက်လန်းချောင်းတိုးတယ်လို့ပဲ။လလုံးစင်မင်းရဲ့အသက်လန်းချောင်းမကောင်မူး။ဟိတ်ကောင်ယော့။မင်းမင်းညစ်ပတ်တဲ့ကောင်ပဲ။ဒါမျိုးငါလည်းလုံးတက်တယ်။ကဲ။ထုံးလင်းကသူတောက်ထားတဲ့ထရုပ်ဦးနဲ့ကောက်ပေါက်လိုက်ရ။မရှောင်နိုင်သူအောင်မော်။ကြောင်အောတို့လိုပေါ်လိုက်ရတယ်။အာဒီလူကြီးလားရရ။ ကဲလာတာရော့နောက်တော့ကဲမှတ်ပါလားတပြည့်ပြည့်နဲ့ဦရီခွက်တွေပါပါလာကြရခြေလွန်လက်လွန်ဖြစ်ကုန်မှာစို့လို့ကျွန်တော်တို့ကဝင်ရောက်ဟန့်တားရတယ်။ဟဲ့ဟဲ့မလုံနဲ့မလုံနဲ့တော်ကြပါတော့။ဩဘသူတွေလဲလို့အောင်းမိပါရဲ့။လက်ဆက်တဲ့တော့စုံတော့ကြီးရှန်စန်းတို့ပဲနဲ့ဒိန်းတောင်စောတက်မောင်တို့ပါလား။ဧကနာကတပည့်ကျော်ပိုက်ကလေးပြောင်းဆောင်မှုနဲ့ပတ်သက်ပြီးကျွန်တော်တို့ကိုလိုက်ရောက်ဆောင်စန်းလာမှဟုတ်ရဲ့လားဗျာ။ဟင်ဟာမင်းမင်းတို့ကဘသူပြောလို့လဲ အောင်မိုးစီမှာမထက်မတ်တဲ့အ ጋ တာကြောင့်ကျွန်တော်တို့အံ့အံ့တိတ်ငုံကြရတယ်။ဟာတိတ်အံ့အောင်နေလိုက်တော့ပြီ။ပူပြီးအံ့အောင်တော့ပြောပြလိုက်ကွာ။ခင်များတို့ကတနေ့တယောက်ကြာသွေးအီးနဲ့လိုက်ပြီးစုံစမ်းနေတော့ဒေါ်သိမ့်မြင့်ကစိတ်မရှိတော့ဘူးဗျ။ဟင်ဒီမိမကဘလို့လောက်လိုက်တာလဲအုံအောင်မရှိဘူး။အေးလေ။မမမြင့်ကလည်းကိုနဲ့မဆိုင်တာဝင်လို့ရတယ်။ဒါကြောင့်သူနဲ့အာနိုးလာမုန်းနဲ့တိုင်ပင်ပြီးမနေ့ကပဲကျွန်တော်တို့ကိုလာစုံစမ်းပြီးသွားပြီ။ စင်းစင်းစသာပြောမှာပေါကိုစောတမောင်ရဘൈကလေးကတော့သေးမြေရဲ့မောင်အရင်ခောက်ခောက်ပါဗျာသူနဲ့မဆိုင်ပဲနေပါမလားတကယ်တော့ခင်ရတို့ကအုံနောက်မရှိတာခင်စပယ်လှိုင်းကိုမရတာနဲ့ပဲကျောက်တုတ်ကဘൈကလေးကိုဖက်ရမလားဗျပြီးတော့အခုအခါသည်။မှုဗျသည်။မှုဗာတက်တည်မှမရှိပဲနဲ့ကျောက်တုတ်ကိုဆွတ်ဆွဲရမလုံလုံမူလားဓာတော်မောင်ရင်တို့အုံမလုံအုံပွင့်တာပါကျွန်တော်တို့ကဘသူကမှမဆွတ်ဆွဲရသေးပါဦးတကြီးပါစီအမေနဲ့လိုက်ပြီးဆောင်စန်းနေရပဲရှိတယ် အု <ih az violin Legisl acy> ံးမလုံးစရာလည်းမရှိဘူးအုံးပွင့်စရာလည်းမရှိဘူးတန်ရယာရှိမှဆိုကြတဲ့ကကျုပ်တို့တိတ်ခါကြတာပဲဘာသူမပြူမမီမှုဆိုရဲသကောင်းချားကုန်မဟုတ်လားထုံးလဲအေးအဲ့ဒီအတိုင်းပဲဘာဆိုင်လို့လဲဗျစိုင်မှာတော့ကောမောင်ရင်ရောမောင်ရင်နုကခင်းစပယ်လိုက်ထဲမှာသွားပတ်သက်ကြတာ哦ဟာအဲ့ဒါလို့ပတ်သက်တိုင်းသာတန်ရယာဖြစ်ရမယ်ဆိုရင်တရွာလုံးကကာလာသားတိုင်းလွတ်မှာမဟုတ်ဘူးကာလာသားတိုင်းတော့ဘယ်ဟုတ်မလဲထင်ပေါ်တဲ့သူတွေလောက်ပဲစင်တော်ကကောက်တာပေါ့ ကျတော့မဟုတ်လို့မဟုတ်ဘူးလို့ညင်းပြီးပြီပဲဒီကိစ္စပတ်သက်ပြီးကျတို့ဘာမှလုပ်မပေးနိုင်မို့ကဲဟဲ့အောင်မော်ပြန်မယ်ထရေအမူးကြောင်ရိုင်းတိုက်တိုင်းဖြစ်နေသူထုံးလင်းကအတိတ်ကြညင်းကပြန်မို့ဟန်ပြနေမင်းတို့ဒီလိုရှောင်ထွက်လို့ဖေးရမလဲကွာတက်ဆိုင်ရကားခွင်လာကိုလာရမယ်မသိဘူးဗျာစိုင်းရှင်စိန်ကလားကအပြေးရောက်လာပြီးပြောတယ်တောက်ကူမဆိုင်တဲ့သဘောပဲကွာမင်းမပါလို့ရှင်လဲဟဲ့ဟဲ့ကိုအောင်မော်တို့နေကြပါအောင်ခမရတို့ထရေလဲအကျွေးတောက်သေးတယ် ညဦးတွေလည်းရိုက်ခွဲနေတယ်ဒါဘာသဘောလဲဗျာဟာဒီလူတော်တော်မယိုင်းတာပဲကဲစိန်ကလားတဘိုးနဲ့ပြစ်ရိုက်ရနှစ်ရောက်တယောက်ပြည့်အချိန်ကြီးကရှုပ်ရှုပ်ထွေထွေဖြစ်ကုန်တယ်ဟဲ့ဟဲ့မဟုတ်ကြနေလေကျွန်တော်တို့ကတားပြင်မယ်မရဘူးထိုစဉ်အောင်မြင်ခက်ညာတဲ့အတန်တစ်ခုကကျေလောင်စွာနဲ့ဟင်းထွက်လာရဟိတ်ကောင်းတယ်အားလုံးရက်စံမရက်ရင်ငါပြစ်လိုက်ပါနော်ဟင်တကြီးဟင်တကြီးပါစီပါလားဖိုက်တင်းပွဲကတိကနေရက်သွားတယ်အเจ้าစုံကိုတကြီးနားလည်အောင်ကျွန်တော်ကရှင်းပြလိုက်ရ မင်းတို့တော်တော်ပြဿနာရှာတယ်ဒီအကူတွေပဲစိန်ကလာမင်းရဲ့ထရီဘူးနဲ့မြူအိုးဘူးတွေကိုပြင်ရအောင်ငါနောက်မှစီစဉ်ပြိမယ်လလုံးဆိုင်မင်းတို့ညကိုနေငါးဆီလိုက်ခဲ့ဘൈကလီအမှုမပေါ်မချင်းမင်းတို့ငါးကောင်ထိတ်တုံးစာမိမိသားမှတ်ဟိုက်သိပြီဆရာမနာခံရဲစခန်းကိုပို့မယ်နာကန်မမနဲ့တကြီးရဲမင်းဘလို့လှုပ်လိုက်တာလေးသိမြစကားကအဆမရှိအဆုံမရှိချုပ်ကဘာ ਉਹ ဘလို့လှုပ်လိုက်လို့လဲအခုမှမင်းဘာမသိကြအောင်စောင့်နေရလေ အမေနဲ့ထုံးလင်းတို့ညီအကိုနှစ်ယောက်ကိုမင်းနဲ့အာနုလာမို့တို့သွားဆောင်စမ်းတယ်ဆို။အစ်လေးအဲ့တာဘာဖြစ်လဲ။ဘာဖြစ်ရမှာလဲ။ဒိုးဒိုးတိတ်တိတ်ဆောင်စမ်းရမယ့်ဟာကိုမင်းတို့ကကြိုပြီးဖြွာတာတော့ငါတို့သွားမေးတဲ့အခါဟိုကောင်တွေကရှေ့တည့်တည့်လှုပ်လွတ်တာပေါ့။ဟုတ်တယ်မဟုတ်ဘူးဆိုတဲ့အဖြစ်ရဘူးအတိအကျမဟုတ်လား။ရှင်တို့လိုအေးအေးဆေးဆေးလုံနေလိုကတော့အခုလို့ဆိုတရက်ခန့်ဆက်ကကပတ်အပြင်ဘက်ကိုတော့ရောက်လာပြီ။မင်းရင်တွေးခေါ်လက်တစက်လောက်နဲ့လာပြောမနေနဲ့။ဒါပပနက်နက်လောက်ရတဲ့အလုတ်က အခုတ <mile> ေ no. ာ့မင ah, ်းဖွာလို့ငါတို့လောက်ရမယ်အလုပ်တွေတရွာလုံးတိကုံကြပဲတိတိပေါတော့ဂရုမစိုက်ပါဘူးကုမောင်တရွာလုံးတေမန်းမသိရှင်မန်းမသိပျောက်နေတဲ့ဟာကိုဒါတော့လောက်ရမှာပေါ့အေးလောက်ပေါကွာအခုတော့တပည့်လေးပျောက်သေးလူမုံလေးခင်ရသေးမင်းတို့မိမတွေကလည်းရှေဦးရှေတယ်တရက်ခံကိုမမိသေးလို့စိတ်ညစ်နေရနော်ရှင်စကားတွေကိုရက်တန်းကရက်တော့ကတ်တော့ပဲတီးမြင့်ကပြောရင်စိတ်တူလာဝင်ရှာတယ်တဖြည်းဖြည်းနဲ့လေးတန်းကဘာလာမုံတိုင်းလိုပြင်းထန်လာတယ် မသိမြင့်ရဲ့ဒေါသအောင်ကြောက်မိမဲ့အိမ်ဦးနဲ့ပီပီဟန်ကိုဖို့တော့ပြန်អော်ရហើយ။အော်မမင်းကလည်းမှားတယ်မင်းကပဲអော်ရသေးတယ်။ဒီတော့တောင်ရှင်းလို့မရတဲ့ပဲဆက်။ကဲဟာမသိမြင့်ကအ ní မပကံနဲ့လန့်ပေါက်လိုက်ရចំណોမှာအချိန်မီលេងងំရှောင်ပင်းလိုက်ပြီမဲ့။អော်မលីဖြား။အိမ်ရှင်မှកាត់တုတ်တုတ်လန့်တက်လာသူလူជោជីសੌតတယ်មកမှာ샹ជេមិនရတော့ပဲណពੂကိုដៃយក hitter မှတ်မာတော့တယ်။ဟေးសੌជី။ဟဲမင်းကလည်းအតាមမပေးပါမပေးပဲဝင်လာရတာអូ។ တော်ပါသေးရဲ့သူ့ကိုထိသွားလို့ကျုပ်ကိုထိရတော်ရမလားဗျာအာနားလိုက်တာဗျာအတူတူဝင်လာသူအာနုလာမို့ကိုစောကြီးကရှုံမဲမဲနဲ့လှမ်းអော်တယ်ငါပြောတာငါ့ကိုမထိလို့တော်ပါသေးရဲ့လို့ပြောတာပါနင့်ကိုထိလို့ငါပြောပါမလားရော့ဒီတံဂျီဆီကိုလိန်လိုက်ဒါနဲ့စိုးစမ်းมาဗာគេစားလဲគេစားတော့ပြောင်နေတဲ့အောင်းကိုပြန်ရှာတွေးလို့လားအတိပေးတာဥត់တော့ပေးအာနုလာမောကဝင်ပြောတယ်အေးဟုတ်လားဘလို့ပြန်ရှာတွေးရလဲအာနုရဲ့ အောင်ချေကစီရီပြက်ထဲမှာဥတာလာကိုတွေ့လာတာဒါပေမဲ့အန်ကုတ်စိတ်တွေပုံမှန်မဟုတ်တော့ဘူးတဲ့ဘလို့အန်ကုတ်စိတ်တွေပုံမှန်မဟုတ်တော့ဟုတ်ရဲ့လားအာနုရဲ့ဟုတ်တယ်ဆရာတော်ထင်းခုပြီးပြန်လာကြတဲ့ဥတာလာတို့ဟာစီရီပြက်နာလေးရောက်ရောလူတန်လူလိုညီးတန်လူလိုကြားရတဲ့ဒါတခခုခရတခခုပဲထူးဆန်းတယ်မအားလို့စီရီပြက်ထဲဝင်ကြည့်အောင်ပါတော့ဟုတ်တယ်ဝင်ကြည့်အောင်တို့တို့ညရောက်ဝင်ကြည့်တဲ့အခါမမျောလင်ပဲပြောင်းဆုံးနေတဲ့အန်ကိုကိုတွေ့လိုက်ရတယ်ဟိ อังโกบาลาเฮ้ก่าอังโกเฮ้อังโกอังโกตูตะดิ่มินี่เร๋อารุดีไตม์เบยัวข่อตั้วจายอ่ะดีลูเน่เอ็งเปียนย้อมมาเบตะดิ่เปียนย่าดอเร่ดาใบเมลูริโอจิเปกะยอง6ช่าเน่จ๊อกแลนนี่ช่าเร่เน่จ๊อกเต๋จ๊อกเต๋อังโกตะตะดิ่ทาตะดิ่ทาเล่อาเจนอโหลลาพ้านนี่จาบิเจนอมะตับบาเน่เปียเจนอมะตับบาเน่อืมตูอันเดยเตะคุคุเน่ต่วยจองท้าดอลูမျိုးเบแซ่เปียวบาอังกว่าห่อนัยเน่ซะยัดดอ စ um. ောက um ြီးရဲ့ထောက်ကန်ချက်အပြီးမှာအနိုးလာမုတ်ကသကားဆက်ပြန်တယ်။အခုတို့တို့စေးစရာကြီးဥအီယာချန်နဲ့ကုတာနေကြတယ်။ဘာမှစိတ်မပူကြနဲ့။ကျုပ်အမောပြေစီးတက်ခွက်တိုက်လိုက်မယ်။ခဏနေအိပ်ပျော်သွားလိုက်မယ်။အန်ကူကတောက်ဖို့ညင်းနေလို့သူ့မိဘတွေကချော့မော့ပြီးတိုက်ကြရတယ်။ဒါတောက်လိုက်တာနေကောင်းသွားလိုက်မယ်။စေးစရာကြီးဥအီယာချန်ပြောတို့လိုပဲသူ့ပေးတဲ့ဆေးကိုတိုက်ပြီးထမင်းကျွေးလိုက်တယ်။တုံးလေးရခံအစာရေးစာငက်ပြက်နေတာဆိုတော့အငမ်းမရစားတာပေါ့။ ခဏကြာမှနင်းနေချာချာအိပ်ပျော်သွားတယ်။အခုဆင်းဆရာကြီးရှိသေးလား။တောက်ရမယ့်စီတွေထပ်ပေးပြီးတော့သူ့ပြန်သွားပြီ။ဒါဆိုအဲ့ဒီကိုကျွန်တော်တို့သွားကြည့်ရအောင်။ကျွန်တော်တို့အတူဆက်ဆုခြင်းသူမသေးမြန်လဲလိုက်ပါလာခဲ့တယ်။ဟိုရောက်တော့ဝိုင်းအောင်နေတဲ့လူအုပ်ကြီးနဲ့တွေ့ကြုံရတယ်။လူအုပ်ကြီးအလဲမာတော့ဟန်ကြပန်ကြထိုင်ကလေးပွားနေသူပျော်ကားကိုဆရာကြီးဥမ္မမောင်လဲ။ငါပြောတာမှန်မှန်ဖြည့်စင်နေမဟုတ်ဘူးလေ။သူ့ပါလို့ဒုက္ခပေးရတာလေ။ ကျိန်လုံးနဲ့ရွှန် uh းခင်းနေနေအောင်ဆိုင်လိုက်တော့အောင်ကိုခမရခါကော့သွားတဲ့အောင်မလီတော့ကြောက်ပါပြီးတော့ထူးဆန်းစွာပင်အောင်ကိုပါဆက်မှမိမလိုပြောလို့အံ့ဩသွားရတယ်ကြောက်ရင်ပြောနင်ကတူလေသူ့ဘာလို့ဒုက္ခပေးရလဲငါငါပိနေကုန်းရဲ့ရွာတော်ရှင်မသူကငါ့ကိုစော်ကားထားတာဦးအေးဟုတ်ပင်နင်စိတ်ကျင်နေတာဘာလို့ပေးရမလဲပြောပျော့ပျော့လီဘာပီကက်ကက်လုံနေရလဲကဲအောင်မလီကြောက်ပါပြီးတော့ ကျိန်လုံးနဲ့တိုးလိုက်မှာစကားတန်ထွက်လာတယ်။ပြောပါမယ်။ငါရဲ့နတ်ကုန်းစီစံတပြေနဲ့ကြံ့ရှင်နှကောင်ပို့ပေး။အေးဒါပဲနော်။နေလို့ချင်တာပို့ပေးမယ်။သူ့ကိုနေကောင်းအောင်လှုပ်ပြီးအဲ့ဒါလိုမလှုပ်ရင်တော့ငါညာမှာမဟုတ်ဘူး။တီတီပါရယ်။အန်ကူတရအပိုးချိုးနေတယ်။ကဲ။ဥဝိရတို့ဒီနေ့ညမှမောင်းခင်ကျုပ်စီကိုစံတပြေနဲ့ကြက်နှကောင်အရောက်ပို့ပေးပါ။ကျုပ်ပိနေကုန်းရဲ့ရွာတော်ရှင်မနတ်ကုန်းတွားရောက်ဆက်တာပဲ။ အတနာခံတောင်းပန်လိုက်မယ်မမောင်ခင်ပို့ပေးရမှာနော်ဟုတ်ဟုတ်ကဲ့ပို့ပေးပါမယ်ရှင်အပြက်မှာစောကြီးကကျွန်တော်ကမေခွန်ထုတ်တယ်ဆရာတော်ဘယောကဆရာကြီးပြောတဲ့စကားဖြစ်နိုင်ပါမလားအန်ကူကဘေးအန်ရတခုခုနဲ့ဂျုံတွေ့လာရတော့အမှန်ပဲလူပြောကြီးကသူတစုံတခုအမားလုံးပြီလို့ဂျုံရတာလားသူမမားပဲနဲ့အန်ဒရီယကသူ့စီကိုအလိုလိုရောက်လာသလားဆိုတော့သူ့စိတ်တွေပုံမှန်ပြန်ဖြစ်မှာပဲသိရတော့မယ်နောက်တနည်းမနှတ်မှာကျွန်တော်တကြီးပါစီနဲ့လူပြောကြီးလိုတုံရောက် အောင်ကိုစီကိုပြောင်းအောင်သွားတော့အအောင်တရအကောင့်ပကတိပြန်ဖြစ်နေတာကိုအန်ဝောဆာနဲ့တွေ့လိုက်ရှာတယ်။ဩတကြီးတော့ပါလားလာလာအိမ်ပေါ်ကြခဲ့ကြပါ။ဥဝင်းကြီးကထိုင်ရမထလာပြီးစီးကြိုတယ်။မောင်အောင်ကိုနေကောင်းသွားပြီလားကွာ။ဟုတ်ကဲ့တကြီးစီးဆရာကြီးဥအီရန်ချမ်းနဲ့ပယောဂဆရာကြီးဦးမောင်မောင်လေးတို့ရဲ့အစွမ်းကြောင့်ပါ။အောင်ကိုအစားဥဝင်းကြီးကဖြေတယ်။အိမ်ပေါ်လေနေကောင်းသွားတာဝမ်းသာပါဗါတယ်။ဒါနဲ့မောင်အောင်ကိုမင်းပိနေကုန်းရဲ့ရွာတော်ရှင်မကို စောစောကကလုခဲ့တယ်ဆိုတာအဟုတ်ပဲလားကွာဟုတ်ဟုတ်ပါတယ်တကြေးအန်ကုတ်ဖြေကြောင့်အာလုံးအံ့ဩသွားကြတယ်။ဟေးဟာဒါဆိုဥမမောင်လေးပြောတာမှန်တာပေါ့မှန်လို့လေအခုနေကောင်းသွားတာပေါ့ဟာမင်းညကစံတပြေနဲ့ချက်နှစ်ကောင်ကိုဥမမောင်လေးသွားဆက်လိုက်တယ်လာရောက်နားထောင်နေသူတချို့တီတိုတီတိုဝေဖန်နေကြချင်းဖြစ်ပါဗါတယ်ကျွန်တော်တို့လည်းအဲ့ဒါကိုပဲမေးနေတာသူကမပြောဘူးဗျာအဖြစ်လို့ဘယ်ဖြစ်မလဲဖြေမအကျိုးချောင်းဆုံးသိရမှာပေါ့ မင်းဘလို့တွေ့ကြုံခဲ့ရဆိုတာအဆအဆုံးပြောပြစမ်းပါအောင်။တကြီးမစီမေးရဆိုတော့အောင်ကိုမနေတာပြီ။စိတ်မပါပြီမဲ့ကျူးစားပြီးတော့ပြောပြရရှာပါတော့တယ်။ထိုနည်းအားကြောင့်နှောင်းကိုခဏပြန်မယ်ဆိုပြီးဥမ္မာထွန်းတို့စီမှာထွက်လာခဲ့ရာလမ်းမှာစိတ်ကူးပြောင်းသွားပြီ။ဒီနေ့ချမ်းစိတ်စိတ်ဖြစ်နေတယ်။ကိုညိုကြီးတို့ထန်းထဲမှာနည်းနည်းဝန်ကစ်သွားမှာပဲ။တွားလုံးကတော့နည်းနည်းပပတောက်ရောက်မှာ။နောက်တော့အရှိန်တက်မရတော့ပဲမြည်များဆဆဖြစ်သွားပါတော့တယ်။နောက်တစ်မျိုးခေ အန်ကူထန်းတော်ကပြန်တေままーーာ့အတေいいာまま်လေးမူးနေရှာပဲ။ဥမောင်းထုံတော့ပင်းလိုက်တဲ့အတုံးသေးကလည်းနေလိုက်တာ။ငါထရေတောက်တာနဲ့ပဲကောင်းပြီ။ဆက်လက်ဖို့လေးဗာလေးများရှာမလားလို့။ရွာတော်ရှင်မကနကုံးစီကိုတွားချေအောင်မှဒါပေမဲ့အန်ကူတရားအောင်မှန်းချမ်းနဲ့နှမ်းထွတ်မကိုက်ခဲ့ဘူး။ပန်းစီမီဆက်ကတ်ထားတာတွေရွှေဆိုင်ကက်လူထားတာတွေကလွဲလို့ပျက်ဆန်ဆိုချူးတပြားမှမတွေ့ရတဲ့ခါစိတ်တို့သွားတယ်။ဒါကြောင့်အတုံးမကြတဲ့နကုံးစင်းရင်းလိုက်တာ။ဘာတပြားမှမရှိဘူး။ ချောင်ညောင်းတာပဲဖတ်တင်တယ်အလကားရွာတော့ရှင့်မှာခရီးအချိန်လေးကရှိနေတဲ့သူ့လောက်ရက်ကိုမှားတယ်မှန်တယ်မဆုံးဖြတ်နိုင်တော့ပဲနက္ခုံးကိုတတွေးနေထွေးကလှည့်ပြန်နေတယ်သူစောင်းနေကြအုတ်ထုပ်ကြကြံခဲတာကိုဘယ်သူမှမသိနိုင်ရှာတော့ဒီလိုနဲ့တောင်းကြလမ်းအတိုင်းဆက်လျှောက်လာစင်ညို့နေတဲ့မိုးကတာရွာချလိုက်ရာမိုးကဆရာအနည်းဆုံးဖြစ်တဲ့ဇီရီပြက်ရှီာကိုပြေးဝင်ရတယ်ဇီရီပြက်ထဲလေးရောက်ရောမူးမူးမောမောနဲ့တခေါခေါအိတ်ပြော်သွားတယ်ဘယ်လောက်ကြာကြာအိတ်ပြော်သွားလဲမသိဘူး သူတို့တရိပ်ထားမိတဲ့အချိန်မှာအစိမ်းရောင်ဝေးယုံချီလွမ်းချုံထားတဲ့မိမတယောက်သူ့ကိုဆိုက်ကြည့်နေအောင်တွေ့လိုက်တယ်။သူ့ဘေးတစ်ဖက်တစ်ချက်မှာလက်နက်ကိုယ်စီခြင်ထားတဲ့ငရဲသားလူလူတော်ချီနှစ်ယောက်ကိုလည်းကြောက်မက်ဖွယ်ရာမြင်တွေ့လိုက်ရတယ်။နေငှနန်းတော်လာပြီးစော်ကားတယ်။ငါ့ကိုမထီမဲမြင်ပြူးကြံထားတဲ့နှင်းကိုထိုက်ထိုက်တန်တန်အပြစ်ဒဏ်ပေးပြီးမှငါချင်းနဲ့မယ်သူ့ကိုခေါ်ခဲ့ကြ။ပြျောပြောဆူဆူအစိမ်းရောင်ဝေးယုံရှံမှာထွက်သွားရာလူတော်ချီနှစ်ယောက်သူ့ကိုအတင်းဆွဲခေါ်ပါရင်အာကျွန်တော်မလိုက်ဘူးမလိုက်ဘူးကျွန်တော်မကုန်နဲ့ အောင်ကိုအဟိရုံးကံမိပေမဲ့အเจ้าမထူလူတို့အကြီးနှယောက်ဆွဲခေါ်ရတာကိုတရွတ်တိုက်ပါသွားတယ်။လွတ်လွတ်ကျတော့လွတ်ကြပါခေါ်မသွားကြပါနဲ့။မြင်ကွင်းတွေကတဖြည်းဖြည်းပြောင်းလဲလာတယ်။ကဘာဦးခက်ကမြင်ကွင်းတွေနဲ့အလားတူတူတယ်။တောက်လျှောက်တရွတ်တိုက်ဆွဲခေါ်ခရရမှုကြောင့်တယံတကြက်တွေဖြစ်ကလူတကိုယ်လုံးသွေးချင်းချင်းနှုတ်နဲ့နေရနေတယ်။လမ်းမှာလူလူတဒံတချို့မှလည်းလမ်းလျှောက်တာလည်ထဲမှာလွင့်မျောနေတယ်လို့ထင်ရတယ်။တဏီယာမှာအဝတ်အစားတွေစုတ်ပြတ်ပြတ်တဲ့မိန်းမတအုပ်ကို အေးအာမငရေခွေးကြီးတွေလိုက်ဆွဲနေတာကတွေးပြက်ပွဲကောင်းလာတယ်။တောင်စဲတနည်းအရှမငရေသားတချို့ဓာတ်လန့်လက်လက်မျိုးစုံတို့ပြေးထွက်လာရ။မလာချနဲ့မလာနဲ့အန်ကိုခမရကြောက်တော့ကတတိလင်မင်းမြောသွားတယ်။အဖြစ်ပြက်ကတော့အဲ့ဒါပါပဲ။ကျွန်တော်တတိပြန်ရလာတဲ့အချိန်မှာတော့အင်ကိုပြောင်းရောက်နေပါပဲ။ဦးတာလာတို့နဲ့တွေ့လို့တော်သေးတာပေါ့ကွာ။မဟုတ်ဆိုရင်မင်းအစာငှက်ရှင်းငှက်နဲ့တိမာပဲ။ပယောဂဆရာကြီးကတည့်ဟုတ်ပါလားဗျ။အပြက်မစိုးကြီးကစကားဆာပြန်နေ။ ပါစန်းတလင်းစောကြီး啊။ထန်းတိကျွေခိုင်ជីနေခိုင်ဆိုတဲ့စကားရှိတာပဲ။အောင်ကိုကသူ့ပြက်ကိုသူ့သိတော့ကြောက်စိတ်နဲ့ခရောင်းချောက်ချားဖြစ်နေတဲ့အချိန်မှာဥမမောင်လေးကပပနက်နက်နဲ့ဝင်ပြီးလှုပ်ဆားသွားတာပါ။မီယိုးဖလာကိုကိုွယ်ကြတဲ့နကူးမျိုးကိုတော့မအောင်ကိုမစော်ကားတဲ့ပုံပေါကွာ။ဥပဒဏ်ကြောင့်ဥပက်ဖြစ်တဲ့တာတကားတွေအများကြီးရှိတာပဲ။ဘာပဲဖြစ်ဖြစ်ဘိုင်ကလေးအမှုနဲ့တော့အောင်ကိုဟာစက်နယ်မှုမရှိဘူးလို့ပြောရမှာပေါ့။လူမျိုးကြီးစိတ်သက်ကြွသွားရှာတယ်။ဟေး ไอชิกาตชูชูเนี่ยณา่มနေရဘာတူလဲဘာတူဖြစ်ရမလဲအမေသားပဲပေါ့ဒါတော့မှုန့်နေရအောင်သူ့နှကောင်းကဘာဖြစ်နေလို့လဲပြိနေလို့လားပွနေလို့လားတခုခုနေမှာပေါ့အိမ်နောက်ခန်းဘီးဖို့จองบ้านมาညမဖြစ်တော့เนี่ยအမေတို့ကအချီฉะစကားတနေကြောက်ดุบิวจี้ซ้อเตมအောင်စိတ်ညစ်ตั้วยาเรဟာအမေတို့ကလည်းကျွန်တော်ရှင်မွေးสุนเนี่ยတิติจีเนี่ยตော်ไปตွားတော့มั้ยตွားตွားခင်းစပယ် लाई အိမ်မဟုတ်ရလားအမရဲ့တော့ခြေซုံးခေါงซုံးရှင်မွေးสุนရတယ်လို့ တုံနအောင်မကြုံမှုဘူးအမေဖြူသူရဲ့ပွားစီပွားစီပြောချင်ခြင်းမှုကိုလူပြူကြီးကဂရုမစိုက်နိုင်တော့ဘူးခင်စပယ်လိုင်းစီကိုအမြန်ဆုံးရောင်းနိုင်ဖို့ပဲအာရုံရှိတော့တယ်မဟုတ်ပါလားဒီကြောင့်ဆိုရင်အိမ်မှုကိစ္စတွေပြီးစီလို့ခင်စပယ်လိုင်းအေးစစ်စစ်အနားယူနေတော့ပဲဘလောက်တောင်လ ీల ာထားလဲမသိဘူးတငငချင်းပိုက်ကလေးကိုတော့အားနာပါဗါဒါပေမဲ့တို့တို့မှာဖူးစာဆောင်ရင်အเจ้าမပါတာပဲဒီတော့လေဖူးစာရှင်အစ်စစ်မဟာဤဖေကူမတပါတခြားမရှိနိုင်ဘူးလေလူပြူကြီးစောတက်မှဆေကူးရည်နဲ့မြူးလာခဲ့သည်။မြတ် အိုးရွှေထူတို့အိမ်ကိုရောက်မှရန်ဝကိုမီးစာနဲ့အတုတ်ခမ်းလိုက်ရတယ်လို့တွန့်နေဖြစ်သွားတယ်။မဆ በ ယ်ရှိလာရင်ရှိတာပေါ့ကိုစောကြီးရဲ့လာလာဧည့်သည်နဲ့မိတ်ဆက်ပေးအောင်မေ။အော်ဧည့်သည်ရောက်နေတာ ው ။လူပြူကြီးကသူတို့ရှိမှဝန်ထမ်းလိုက်တယ်။ဒါကမြူကစာရေးဆရာအဆွေတော်လေ။ကိုစောကြီးရဲ့သိရမပေါ့လား။အော်စာရေးဆရာအဆွေတော်ဆိုတာလားသိတယ်သိတယ်။လူပြူကြီးရဲ့စကားကြောင့်စာရေးဆရာဆိုသူမျက်နှာအနည်းငယ်ပြက်သွားတယ်။အိုးကိုစောကြီးကလည်းအဆွေတော်ပါ။ ဆရာဒါစောတမောင်းနဲ့ကျုံတိုင်းရွာရဲ့ကာလနာအဲကာလာသားခေါင်းဆောင်ပေါ်ဆရာရဲ့ခင်းစပင်လိုင်းရဲ့မိတ်ဆက်မှုကြောင့်တခါမျက်နှာပြင်ရသူကကျွန်တော်တို့ရဲ့ဇက်လိုက်ကြော်လူပြူချင်းသူဧည့်သည်ကိုဖဲ့လို့ငေါောက်ပြန်ပြီးနှိတ်ကတားထင်းတယ်။ဆာရင်ဆရာစုသူမှာရုပ်စင်းယူပကပြည့်ပြည့်ပြီးလူရီတက်နေတာဖြတ်ပါတယ်။ကိုစိုးကြီးဟာစာပေနဲ့နည်းနည်းအလန်းဝေးပုံရရနော်။မေးပုံကမုံမုံကြီးပြီမဲ့အတိတ်ပဲကအတော်ကိုခံရခက်တယ်။ ခင်စပယ်လိုင်းရဲ့မိခင်ကဝင်ပြောကာမှာပို့ဆိုးပါတော့တယ်။နင်းနေမဟုတ်ဘူးတတော်လေးကိုဝေးတာเสียရဲ့တောမနေတယ်ဆိုတော့ငှားရှာဖားရဲ့အလုတ်ကလွဲပြီးတခြားဘာဘိုးသူလာရှိမှလဲအာနေရင်လရရနဲ့ရွာရူးရှောက်ထန်းတော့သွားကစော့ဆိုင်သွားဒါတွေနဲ့ပဲတနည်းအားလဲနေတာဘာစားပီးမှတိတာမဟုတ်ဘူး။အိုးအမေကလေကိုစောချီကိုအားနာเสีย။ငါမှန်တာပြောတာပဲအမားပါလို့လား။ဒေါ်ဘူးမရဲ့အခြေအနေကလှုပ်လီမြုပ်လီမန်းလီပြဲလီဆိုသလိုဖြစ်နေတယ်။ အစင်းီမဟန်တော်ဘီမောဆက်နေရင်လည်းပူစိုးရုံသာရှိတော့မှာမို့ပြန်တော့မယ်ဗျာကုစောကြီးလက်ဖက်တို့စားတော့အောင်လေမစားတော့ပါအောင်မစပယ်ရဲ့အလာတော့ကတော့ခေါင်းမော်ရှင်းကော့ပြီးတက်တက်ကြွကြွရှိခဲ့သလောက်အပြန်ခီးကခေါင်းငိုက်ဆိုင်နေလေလိန်ခံထားရတဲ့လက်တော့လိုဖြစ်နေပြီဒီစာရေးဆရာကဘယ်ရဘလို့ပေါ်လာလဲဒင်းကြောင့်ငါပို့ပြီးတိတ်ခါချခံရတာမနဲ့လင်းလွတ့်အချိန်မှာအင်းရှိမျက်နှာစာစီမှာစူညံခြင်းလောင်နဲ့ခော့ဆိုးတန်းနေကြ ကျွန်တော်တို့လည်းထိတ်တလန့်နဲ့လက်လို့သွားတယ်။ဆရာတော်ဖြိုးဆရာတော်ဒေါ်သိင်းမြင့်ဆရာတော်ထားကြပါအောင်ဗျာ။ပရင်ပေါကောကပြားကပြားဖွင့်ကာလှမ်းကြည့်လိုက်တယ်။စော့စော့စစ်စစ်ဘသူတွေရောကျွန်တော်တို့ပါဆရာတော်ရဲ့မြိုင်းတောင်လှင်းနဲ့ပြစ္စည်းတွေသွားပို့ရင်အပြက်နှမ်းမှာဘൈကလီကိုတွေးလို့ခေါ်လာတာ။ဟင်ဘൈကလီပြန်လွတ်လာပြီ။အလို့ဖះဖះငါမောင်လေးပြန်လွတ်လာပြီတဲ့မတိကောင်မပြောက်ကောင်တော်ဖိုးထူးနဲ့သူ့ဘော်ကဘൈကလီကိုတွဲပြီးတော့အိမ်ပေါ်ခေါ်လာခဲ့ကြတယ်။ ဖိုက်ကလေးရတခုလုံးမှာလဲတိုင်ယာတန်ချက်တွေနဲ့ပြည့်နေနေတယ်ဖြစ်မဖြစ်ရလေးငမောင်ရမသိမြင်ကတိုင်ယာတွေကိုစီးလင်းကပြုတ်စုပေးတယ်အာနားတယ်တင်းမြင်အရန်မလုံနေအောင်မဲမောင်တော်တော်ထိထားမုံရတယ်ဒါတည်းစူစန်းမောင်ဖိုက်ကလေးမင်းဘယ်လိုလွတ်လာလဲအဆောင်တွေကိုအလစ်မှာဖိုက်တင်းချပြီးထွက်ပြေးလာတာပေါ့ဆရာတို့ရဲ့ဒါကြောင့်ဒီတိုင်ယာတွေရလာတာပေါ့အမေဒီတစ်ခါမင်းတတိတဲကောင်းနေပါလားငါတပည့်ပေးတာလေကွာ ပါပါလေငါကူကပြောမိတာ ው အစောင့်နေအိတ်နေတော့မင်းခိုးထွက်လို့မရဘူးလားမရဘူးဆရာတို့ရဲ့အခုတော့အင်တာသွားမယ်ဘာညာဆိုပြီးအပြင်ကိုထွက်မှာဂျူတင်ကြံစီထားတဲ့အချိန်အစောင့်တွေကိုရိုက်နှက်ပြီးထွက်ပြေးလာရတာတုံးယောက်တယောက်ဆိုတော့ကျွန်တော်ပဲစားတာမနေပြဘိုင်ကလီးရဲ့စကားကြောင့်အလုံးအထင်းတကြီးဖြစ်သွားကြတယ်ဖိုးထုကတုံးယောက်တယောက်ဖိုက်တာနိုင်လာတယ်ဆိုတော့ချီကျူရမှာပဲဒါနဲ့တုံးယောက်စလုံးတပြိုင်တည်းဖိုက်တာလားတယောက်တယောက်နဲ့ဖိုက်တာလား ပေါ်တူရဲ့အမေကြောင့်အငှားယူစွာတက်ကြွနေတဲ့ဘൈကလေးမျက်နာအနေငယ်ရောချထားတယ်အဲဒီနောက်လီတန်တူးညန်းစွာနဲ့တယောက်ချင်းစီနဲ့ဖိုက်ထင်သားပဲဖြစ်ရမယ်လေဘൈကလေးကိုလာကြည့်ကြသူတွေတဖြည်းဖြည်းများလာရတယောက်တစ်ပေါက်နဲ့စုညံနေတယ်အိုးဘာပဲဖြစ်ဖြစ်နှာမောင်းတတိကောင်လိုအခုလိုလွတ်လာတာဒါဘသူမှညင်လို့မရဘူးမသိမြေစကားကမှတ်နေလေရပြီးကိုရှိနေနှိမ့်လိုက်တယ်လို့နှိမ့်သက်သွားတယ် မီးလေခေမှာအာနိုးလာမို့နဲ့အတူကျွန်တော်တို့အိမ်ကိုတကြီးပါစီရောက်ရှိလာတယ်။ဖြိုးဥွတ်ပြီဘൈကလေပြန်ရောက်နေပြီဆိုပြ။ဟုတ်ပါတယ်တကြီး။သူပြင်မလာလို့ခဏနားခိုင်းထားပါရယ်။တကြီးစီကိုညနေလောက်မှသွားခိုင်းမှလို့ပါ။ထိုစဉ်အဲ့နေရာမှာဘൈကလေလူးလဲထားလာပြီ။ရပါတယ်ကျွန်တော်နှိုးပါ့ပေးတကြီး။သူ့ရဲ့နမောနမဲ့ချက်တူးလာတဲ့စွန်စားခန်းတွေကိုကြွားဝါခြင်းနေမှသိတာရယ်။မင်းရဲ့ကျမ်းမာရေးခြင်းနေရောကောင်းရလာဘိုက်ကလေး။ကောင်းပါတယ်တကြီး။ ဒါဆိုမင်းရဲ့ကြုံတွေ့ခဲ့ရတဲ့ဖြစ်ပျက်အလုံးကိုအစအဆုံးပြောနိုင်မလား။ဟာပြောပြနိုင်တာပေါ့ဗျာ။စွန့်စွန့်စသာတိုက်ခိုက်ပြီးလွမြောက်လာတဲ့ကျွန်တော်ရဲ့မဟာမဟာစွမ်းဆောင်ချက်တွေရောနောက်လာနောက်သားတွေအတုယူလို့ရအောင်အောင်တော်တိတ်။ဘာမှနောက်လာနောက်သားတွေအတုယူစရာမလိုဘူး။မင်းတို့အသုံးမချလို့အဖက်ခံရတဲ့ဟာကိုဟွန်း။ညာကြီးမိုးချောက်လူလင်းရောက်ထင်းနဲ့မြိုင်းတာကိုခြေကျင်သွွားစရာလား။တကြီးပါစီအောင်ကောင်းလိုက်မှပဲဘိုက်ကလေးမျက်နှာအပူချိုးသွားတယ်။ကောင်းနေ အိတ်ကျွ त त ားနေတဲ့ကောင်သူအပြောစုံမတက်တာနဲ့ငါဘာအနောက်အသွာမလုပ်ဖြစ်ကုန်ပြီကဲမင်းဖမ်းခံရပြီးလှဲနေဘဲဘယ်ဥပါသွားတယ်လဲဆိုတာကလည်းစပြောအနုမှတ်တမ်းကိုတည်တည်ချာချာရှင်းတော့ပြီးတော့ငါတို့မြိုင်းသားရဲစခန်းကိုပြန်တင်ပြရမှာဟုတ်ကဲ့ပါတကြီးဘൈကလေးကလူဆိုးများကရွှေငွေလက်ဝတ်ရတနာများကိုသိမ်းကအချုပ်ရဲစောကြီးရဲ့တင်းမြင့်ရဲ့ကိုချမ်းထားခဲ့ပြီးသူတို့ရောက်သေးကိုပဲဖမ်းဆီးခေါ်ဆောင်သွားခဲ့ပုံ ညမမောင်တဲမှာတောလန်တိုင်းမောင်းနေလာတဲ့နွားလေးကတဏိုက်ခန့်အကြာမှာထုံနယ်ပိတ်ပေါင်းများနဲ့ဖုံးလွှမ်းနေတဲ့ခြံကြီးတစ်ခြံတဲကိုရှောင်းလာခဲ့တယ်။ခြံထဲရှိအိမ်အုတ်ကြီးမှာနေပရိစေတာအကြာမြင့်နေပြီဖြစ်ကြောင်းကြီးလိုက်ရုံနဲ့သိသာစေပါရဲ့။ဓာတ်လွေလျက်လက်တစ်ဖက်ကပြီးအဲဆွဲကြိုင်ထားတဲ့လူတအူသူတို့လဲကိုလာရောက်ជိုးဆုံနေတယ်။ကဲရိုးဆူဆူတူတို့သာနွားလေးပေါ်ဝါဆင်းပြီးသူ့နောက်ကိုလိုက်သွား။သူသူကောဆောင်ရနောက်ကိုဘိုက်ကလေးလိုက်လာခဲ့ရာ အင်ကြီးအတွင်းကိုရောက်လာခဲ့ပါတယ်အင်အိုကြီးမှာအပြင်ဘက်ကအိုမင်းရင့်ရော်နေပေမယ့်အတွင်းခမ်းရမှာတော့တန်ဆန်ရှက်ရှက်နေလူနေတေးကြောင့်မိအောင်အအောင်မှာတွေ့မြင်နေရတယ်ခြိထားတဲ့ကြိုးလေးပါလေးဖြီးပောင်းကြာဒီတိုင်းနေရတာညောင်းလွန်းလို့ပါသူသူကအတင်းပါလာတဲ့ဒါ ਨੇ ဖြတ်တောက်ပေးလိုက်တယ်အာအခုမှပဲနေသားထိုင်သားရှိရောတယ်လီကျောရှေးမနေနေလာလိုက်ခဲ့အခန်းတခန်းရှေ့ရောက်မှာဒါမင်းအတွက်မင်းဆက်မြင်ရမယ့်အခန်းပဲကဲကြွပြီတော့ ဘ ைக் ကလေးကိုဆောင့်တွန်းလိုက်ပြီးအပြင်းအထန်တကောက်တော့ပစ်လိုက်တယ်။သူ့ကိုယ်ပါလုဖန်းလာလေ။သူ့မှာဘာအပြည့်ရှိလို့လဲဗျာ။အချိန်တန်တော့သိရမှာပေါ့ကွာ။လလုံးဆဲတော့အခန်းထဲမှာပဲအေးစစ်စစ်နေ။ဒါဆိုမင်းတက်ဆိုရှင်ပဲ။စကောက်ကိုခက်ပြက်ပြက်ပြောပြီးထိုးသူလေးပြန်ထွက်သွားတယ်။အခန်းထဲမှာအတက်ခင်းထားတဲ့ဖြားပေါ်မှာလှဲအိပ်လိုက်တယ်။ခေါင်းတစ်လုံးချထားပြီးတော့ခြေဆွတန်ရသေးတယ်။အရင်အောင်တဏိုင်ခန့်အကြာမှာတိုးကြည့်မျက်မဲတယ်။အိမ်ကိုပြက်ကြည့်တလုံးစီကိုရောက်ရှိသွားပုံ။ အင်အိုကြီးရဲမှာတော့ပိတ်ချုံတော်ခံထားရပြီးဘလူးမှလွတ်လပ်မမြင်တဲ့အခါအဆောင်တွေကိုအလစ်မှရိုက်နှက်ပြီးထွက်ပြေးလာပုံအဲဒီနောက်ကိုဖိုးထုလေးနဲ့လမ်းမှာဆုံပြီးရွာကိုလျှောက်လာပုံစားရီကိုအားပေါင်းအရင်တဲ့တဲ့နဲ့ခုံယူဝင်ချောစာပြောစုံနေပါတယ်ဒါနဲ့မင်းရအောင်မဲကျွန်တော်ရဲ့ဇနီးလောင်းလျာလေးရောမပလာဘူးလားရင်တကြီးရဲ့မင်းရဲ့ဇနီးလောင်းလျာကိုငါထိန်သိမ့်ထားမှာမဟုတ်တာငါသိမလားကွာသိခြင်းသူ့မိဘတွေရောမင်းဘသာသွားမေးပါလား ဟုတ်ဟုတ်ကဲ့မတွေ့ရတာကြတော့တဲ့ရင်လေးပါလေတိလို့တင်ညာမေ့ချည်တာပါစိတ်မဆိုးပါနဲ့တကြီးရဲ့မင်းရဲ့အလောင်းလျာကိုအကြောင်းရှာမနေနဲ့လူဆိုးဓမြတွေကိုမြ мян ဖမ်းမိဖို့ကအရေးကြီးတယ်လာအခုပဲငါတို့ညင်သာရဲစခန်းသွားကြမယ်အစီအစဉ်ပြင်ကြတကြီးပါစီရဲ့တစ်ချက်လို့အမိန့်ကြောင့်ကျွန်တော်တို့ပါမနေတာတော့ပဲညင်သာရဲစခန်းကိုရုံးတော်မှုဖို့ပြင်ကြရှာပါတော့တယ်တောလမ်းကလေးမှာလွန်စွာမှအုံမင်းနေပြီးဖြစ်ပေမဲ့ ပကြသေးမိကဖြတ်သွားဖြတ်လာပြုတ်ဝင်ရှိတဲ့လှဲပင်းရရကြအောင်ရောက်ွေရအခက်ခဲမရှိပါဘူးကာနစီမာလေလဲလန်းကြအောင်အတိုင်းဖြည်းဖြည်းမှန်မှန်မောင်းနေနေကြတယ်တော်လန်းဖြစ်တာနဲ့အညီချင်းငဲ့တာရကားတို့ရဲ့ဖာသာဘဝဟာကြီးကြီးကျကျဒိတန်တို့ဖြစ်တာယာနာပြောပွဲဖြစ်လင့်ကစားကာဘော်ပါလာသူတွေကထိုးတဲ့ဘဝဟာတရားများကိုမခံစားနိုင်ကြရှာပါဘူးလူစုတွေရဲ့စကမ်းကိုဘဲလို့ဘဲပုံဝင်ရောက်စီးနှင်းရမယ်ဆိုတဲ့အတွေးတွေကသာ ထရုတ်ကိုစုံမထတာကြရယ်ကိုဘိုက်ကလေးနှီးပြီလားဗျနှီးပြီစရာရှေ့နှားလျှောက်မှာကားတွေကိုရထားခဲ့ကြပြီကျွန်တော်တို့အိမ်ပြက်ကြီးစီဆင်းပြီးတော့လျှောက်သွားကြရအောင်နှီးပြီစရာရှေ့နှားလောက်မှာကားတွေကိုရထားခဲ့ကြပြီကျွန်တော်တို့အိမ်ပြက်ကြီးစီကိုဆင်းလျှောက်သွားကြရအောင်မြိုင်းသာရဲစခန်းမှာစခန်းမူရဲ့အမေကိုဘိုက်ကလေးကပြေးလိုက်ခြင်းဖြစ်ပါတယ်စခန်းမူကြီးကဥတွပြီးတော့တကြီးပေါင်းစီတို့ကလူကြီးတွေဆိုတော့ကားပေါ်မှာပဲနေခဲ့ကြပါလား ကိုလိုက်လိုက်အန်ဒီရီတွေပါရဖြစ်နေမှာဆိုလို့ပါ။အိုးဘယ်ဟုတ်ပါမလဲ။ကျုပ်တို့မှလည်းခုကံဖို့လက်ဆဲတို့တနက်တွေပါလာကြတာပဲဗျာ။တကြီးပြောတာမှန်တယ်စက္ကံမူး။ဒီအထီလိုက်လာပြီးမှကျွန်တို့လည်းတတောင်းတနေရမှအဝင်ကူညီချင်လို့ပါ။ကျွန်တို့ရဲ့အက္ခါကိုစက္ကံမှုကတဘောတူညီစွာဖြစ်။ကောင်းပြီလေ။ဒါဆိုလဲအချိန်လေးကြည့်ပြီးကျွန်တော်စီစဉ်ဆွဲမယ်။ကျွန်တော်မိတ်တိုင်းတတဝေမသိမ့်လိုက်နိုင်တာကြပါ။ကောင်းပါပြီစက္ကံမူး။ဟုတ်ကဲ့ပါစက္ကံမူး။ဘိုင်ကလေးရဲ့ဥဆောင်လမ်းပြမှုကြောင့် အိမ်ပြက်ကြီးစီကိုလွယ်လွယ်ကူကူပဲချိတ်ကပ်နိုင်ခဲ့ကြတယ်။ကျွန်တော်တို့အုပ်စုနှစ်စုခွဲပြီးဘေးကနေပန်းတက်ကြမယ်။ဆရာဇန်လင်းရဲ့အဖွဲ့ကမြောက်ဘက်ကိုသွားကျွန်တော်ချက်ပြရာနဲ့အစီစဉ်ဆဆမယ်။ဟုတ်ကဲ့ပါစက္ကံမိုး။ထုံနေပိတ်ပေါင်းတို့ဖြစ်အိုးအိုးဆိုင်ဆိုင်အိမ်ဦးပြက်ကြီးကိုအဝေးမှရုတ်တရက်မြင်တွေ့ဖို့ခရင်မာတယ်။ကျွန်တော်တို့အဖွဲ့ကစက္ကံမိုးကြီးဦးဆောင်အောင်နောက်ကိုလိုက်ခဲ့ကြတယ်။ခြံစည်းရိုးအနည်းကိုခြေတန်းလုံးလုံးနဲ့ချိတ်ကပ်လာခဲ့ကြပြီးခြံရှိမျက်နှာစာနောက်ကိုရောက်လာခဲ့ကြတယ်။ခြံတကားပေါ့အနည်းမှာ တနက်ကတည်းကအဆောက်အအုံကင်းဆောင်နေတယ်။စက္ကမူးကြီးခြံတံခါးနားကိုတူးကပ်သွားချိန်မှာဆီယန်စင်းကလည်းမျက်နာတူတူဘက်မှာအရှိကိုတူးလာနေတယ်။စက္ကမူးကအချက်ပြလိုက်တာနဲ့ဆီယန်စင်းက గే တလုံးနဲ့ပြက်ပေါက်အတံပြူလိုက်ရာမတင်ကားပေါ်ကခြံရှိကိုထွက်လာတဲ့ငမိုက်သားခမရခိတ်ကောင်းနေမင်းတို့ခုကံမို့မကြိုးစားနဲ့ငါတို့ပြည်သူရဲတဖွဲ့ဝင်တွေကမင်းတို့တစ်ချန်လုံးကိုဝိုင်းထားပြီရဲမူးကြီးရဲ့စကားကိုမနာခံဘဲတစ်ဖက်မှာစကားတံထွက်လာတယ်။ ခင်များတို့ဝိုင်းမဲထထတာ၄တောင်မဲထထတာကျတို့ကတော့ဒုတ်ဘွားတွေပဲခိတ်ကောင်းတယ်မင်းတို့ကိုအေးအေးဆေးဆေးဖြစ်အောင်လက်နက်ချအဖမ်းခံဖို့ပြောနေရနော်အဲ့ဒါမှနားမလည်ရင်တော့လက်နက်ကြီးနဲ့ပြစ်ရလိမ့်မယ်ကျွန်တို့အားလုံးတိတ်ဆိတ်ငြိမ်သက်သွားတဲ့အိမ်ဦးပြက်ကြီးစီကိုစိတ်ဝင်တစားစောင့်ကြည့်နေကြတယ်ထိုခဏမှာပဲလက်ကလေးများကိုကောင်းပေါ်တင်လျက်အိမ်ဦးကြီးအတွင်းမှတယောက်ပြီးတယောက်လူဆိုးဓားဆိုးသူတွေထွက်လာကြတယ်တကယ်တော့သူတို့စီမှာဓားကိုစီလွှဲထားတာကလွဲလို့ ဘာတနက်မှာမရှိဘူးဘာတနက်မှာမရှိဘဲနဲ့တော်တော်လဲတဲ့កောင်းណេះអង្គលុចអាចោរិលម៉ាតាហបិលម៉ៃលេទីពុបីရှိដែរសិយាទៅយេហូបបាហូបបាយេម៊ូជីឯអពគូទជីបាស៊ីកាថោកកាន់ឡៃដែរសិយាសានលេងកាធារីគូតេងកៃឡៃបេ២យកត្ដ្វឿស៊ីជូនេតុកឡៃដែរមីនូកောင်းនេះកាបាកောင်းនេះមកង៉ារនោះគូខាន់ពីយេហាលេង៉ាលុយឡាយយាទីទោមេយេម៊ូជីកាយ៉ៃហានពេលនោះធូធូច ဘယ်သူလဲမင်းတို့နေရာဆိုတာအရက်ပူပြက်ပြက်ညနေ4:00ဆက်ဆက်တဲ့လူကပြောတယ်။ကျွန်တော်ပါမင်းနမိတ်ဘယ်သူလဲ။ဘာကြောင့်ဘိုက်ကလေးကိုဖမ်းရတာလဲ။ကျွန်တော်နာမည်ဇော်ညွန့်စည်ပါ။ဘိုက်ကလေးကိုဖမ်းရတာကတော့ကျွန်တော်ရဲ့ခေါင်းဆောင်ဖမ်းခိုင်းလို့ပါ။ဘာဘလို့မင်းကနောက်ထပ်ခေါင်းဆောင်တယောက်ရှိသေးတယ်ဟုတ်လား။ဟုတ်ပါတယ်။ဇော်ညွန့်စည်ဆိုသူရဲ့အဖြစ်အက္ခာကြောင့်ကျွန်တော်တို့အားလုံးအံ့အားသင့်သွားကြတယ်။ဘယ်သူလဲကွာမင်းတို့ခေါင်းဆောင်ဆိုတာအခုဘယ်မှာလဲ။ ရဲမូចရဲ့အမေကိုဇောညွန့်စိဆိုသူကမဖြစ်ဘူးဟိတ်ကမင်းနေရမကြောက်လားမင်းသာငါ့ရွာသားဆိုအခုနောက်ဆိုရင်ဘားစီလက်ချက်နဲ့တင်ញိုင်ကုံရောက်နေတော့ပဲတကြီးဘားစီကလူဖုတ်စိတ်တို့သမားဒေါသစိတ်ကိုမနေ့ထိန်ထုတ်ထားရယ်စိတ်ရှိလက်ရှိလှုပ်ပေးလိုက်လို့ကတော့ဘားစီတနက်ရမ်းငွေတို့လွင့်ပြယ်မနေထုံမင်းတော်ဖြစ်လေကွာမင်းအသားနာခံခြင်းလိုလားမင်းတို့ကောင်းဆောင်ဆိုတာဘယ်သူလဲဟာတတော်ကောင်းကျိုးမာတယ်ကောင်ကိတ်ကွာ ဆရာစံလင yeah, ်းရဲ right. mm ့လ hmm. က <In> ်သေ <ex> <functioning> well, well, we းချက်က the ပြင်းတယ်တချက်ဆိုဆိုတလောက်ဇော်ညွန့်ဆိုရဲ့နှခမ်းထောင်းမှသွေးတွေစီးကြလာတယ်ထထူပားပြင်းနှဖက်မှာလဲမျက်ရည်များစီးကြလာတယ်ဇော်ညွန့်ဆိုတယောက်ရှိုက်ကြီးတငင်ငိုကြွေးတော့တယ်ဟဲ့ကငါတစ်ချက်ပဲထူရသေးတယ်မင်းလူဆိုးလုပ်ပြီးအဲ့ဒါလအသေးနှုရသလားအသေးနှုလို့မဟုတ်ပါဘူးဗျပြီးတော့ကျွန်တော်တို့လူဆိုးတွေလည်းမဟုတ်ရပါဘူးအောက်မယ်ဒါဆိုလူကောင်းလေလားဘာလို့ငို啊လဲဝမ်းနေလို့ပါ သူပြေကျွန်တော်တို့အားလုံးနားမလည်နိုင်ကြဘူးထိုးစင်ဘൈကလေးကတက်စခန်းထားလာပြန်တယ်။ဘာဝမ်းနေရလဲရှင်းရှင်းလင်းလင်းပြော။ကုလေးကြတော့မင်းကြောင့်နေမှာမဟုတ်လား။တကယ်တော့ကျွန်တော်တို့တွေကနေစားအလုပ်သမားတွေပါ။ကျွန်တော်တို့ရဲ့ခေါင်းဆောင်ကဘൈကလေးနဲ့ဒီအင်အိုကြီးကိုထိန်းသိမ်းစောင့်ရှောက်ခကတနေ့ကို1500စီပေးပြီးသမင်းလေးကြီးပါရတယ်။အခုတော့ကျွန်တော်တို့တွေအလုပ်လက်မဲ့ဘဝကိုရောက်သွားလို့ဝမ်းနေမိတာပါ။ဟာအကောင့်မလို့နားထောင်နေတာပေါ်တောတော့ကောင်းနေမှာလာတူးနေတယ် ကလုံလိုက်ရသိရုံပဲမင်းတို့ဖေဖွာကလည်းကျွန်တော်တို့ကျောတော်ချောင်းရွာကပါရေမូចေ။ဒါဆိုမင်းတို့ကောင်းဆောင်ကဘယ်သူလဲ။ထိုအမေကိုဘယ်သူမှပြင်မဖြစ်ကြဘူး။ဟိတ်ကောင်နေမင်းတို့အားလုံးကိုတန်းစီပြီးပိုင်းရရမလား။မရိုက်ပါနဲ့။အထိတ်တလန့်ဖြစ်ပြိုင်းတို့ဖြည်းလိုက်ကြရတယ်။ဒါဆိုမင်းတို့ကောင်းဆောင်ကဘယ်သူလဲပြော။လူပြူကြီးစောတမောင်ပါ။ဟင်။ဟာ။ဘာ။ဟောက်ရောဟောက်ရလား။ဖရဖရဟောက်ပါမလား။တန်းမြိုင်ဖြည်းလိုက်တဲ့အကြောင်းအားအာတင်သွားခြင်းမဟုတ်ပါဘူး။ ဘလို့မမတင်ထားသူကလူဆိုးဓမြခေါဆောင်ဖြစ်နေလို့မယုံကြည်နိုင်လောက်အောင်အံ့ဩနေကြခြင်းဖြစ်ပါတယ်။အော်စောကြီးစောကြီးငါ့ကိုလုရက်လိုက်တာကွာ။ဒါဆိုကျွန်တော်တို့ဂျုံတိုင်းကိုအမြန်ပြန်ပြီးလူပြိုကြီးကိုဖမ်းမဖြစ်မယ်။သူ့စီမှာကျွန်တော်တို့စီကလွယွတ်သွားတဲ့လက်ဝတ်ရတနာတွေပြန်ရဖို့အရေးကြီးတယ်။ဟုတ်တယ်ဥတ္တပိရယ်။ကျွန်တော်တို့အခုပဲဂျုံတိုင်းကိုသွားကြတာပေါ့။ဇော်ညွန့်စွေတို့အဖွဲ့ကပါကားနဲ့ဖမ်းဆီးခေါ်ဆောင်လာခဲ့ကြတယ်။ဒီအိမ်ပြက်ကြီးကိုအစကလေးကမင်းတို့သိနေကြတာလား။ ဟုတ <Okay>. ်က <Okay>. ဲ့တိကောက်တမားတယောက်စီကသိရတာပါတကယ်တော့အင်အိုကြီးမဟုတ်ပါဘူးခုံလုံးကတောရပုတ်ကုတ်တပါသတင်းတော့နဲ့ကြောင်းပြက်ကြီးပါအဒီပုတ်ကိုပြောင်းလွန်တော်မှုသွားတဲ့နောက်ပိုင်းလူတွေနဲ့ဝဲလွန်လာကြောင်ဘဲပုတ်ကိုမှလာမနေတော့ဘူးလို့သိရတယ်ခြွေကနေမြေတံများနဲ့အတူအင်ရှေ့စီကိုဆက်ရောက်လာတဲ့ရေကာနှစီကြောင့်လူပြူကြီးစောတံမရမိငယ်ထိတ်ထိတ်ပြပြဖြစ်သွားတယ်ခမယာသားဘဲသွားတဲ့လေဒေါ်လာကန်စောကြီးမရှိတော့လားတော့ ကျနော့်ရဲ့ဖိုက်ကလေးတို့အလင်းစလို့မင်းနေမှုကြောင့်စောကြီးမိခင်မှာစိုးရင်စိတ်တို့ပိုပြီးကြီးဆွလာတယ်။ဘာဘာဖြစ်လို့လဲရင်ကျမရဲ့သားဘာရည်လှောက်ထားလို့လဲရင်ဘာရည်လှောက်ထားရမလဲ။နင်သားကလူစိုးဓမြခေါင်းဆောင်ဖြစ်နေလို့အခုရဲကလာဖမ်းတာ။တကကြီးရဲ့အခြေအကိုဒေါ်လာခိုင်ကမယုံကြည်နိုင်စွာဖြင့်စောရကားတတ်နေတယ်။ရှင်ဖခင်ဖခင်ကျမများနားကြားလွဲသလားတကကြီးရဲ့ကျမသားကလူစိုးခေါင်းဆောင်လှုပ်တတ်မဲ့သူလားရှင်။စဉ်စဉ်စသာပြောကြပါအောင်။ သူကရွာမှာလက်လျားလက်လျားနေတတ်ပေမဲ့ရိုးသားသူပါရှင့်မိမပိုးတက်တာတခုပဲပြောချင်ရှာပါအဲ့ဒါကလည်းကာလာတာတိုင်းလုကင်းကြရမှာမဟုတ်တာဥတ္တပီတို့ကိုဓားမြိုက်ပေးဘൈကလေကိုဖမ်းထားတာအတော်သားစောတက်မောင်းပါဒီမှာသူ့ရဲ့တပည့်တွေတက်တဲ့အဖြစ်ပလာတယ်သူခုပဲသွားလဲစကမ်းမှုရဲ့စကားတန်ဆုံးမှအိမ်ထဲမှာပြောပြောဆိုဆိုပြေလူပြိုကြီးထွက်လာတယ်ကျွန်တော်ဘဲမှမသွားပါဘူးအဖမ်းခံမှုစောင့်နေတာပါကျွန်တော်ဖမ်းကြပါအဲ့ဒီနောက်အထောက်တခုကိုဥတ္တပီလက်ကိုထဲ့ပေးရင် တက္ကအူတုတ်ပင်နဲ့တော်သိမ့်မြေတို့ရဲ့ ngui နဲ့ရွှေငွေလဝိရတနာတွေပါကျွန်တော်တပြားတစ်ချက်မှမတုံးထားပါဘူးတကယ်တော့ဘൈကလေးမိမရှာသွားမှမနာလို့ဖြစ်ပြီးကြံမိကြံရလုတ်ခင်းမိတာပါနောက်မှမှန်းမှန်းသိခဲ့ပေမဲ့ပြန်ပြင်ဖို့ကခက်သွားပြီလေပြီးတော့ခင်းစပယ်လိုင်းကလည်းကျွန်တော်တော့ပြန်ချက်မဲ့အရေးအယံလုံးဝမရှိဘူးဒီတော့အဖန်းခင်ရတာပဲကောင်းပါတယ်ကျွန်တော်ဖန်းကြပါဗျာဟာဒီလိုတော့မလောက်ပါနဲ့ဘൈကလေးလည်းပြန်လွတ်လာပြီကျတို့ပစံနဲ့ရွှေငွေတွေလည်းပြန်ရပြီပဲ အဲ့တော့သူ့ကိုမဖမ်းကြပါနဲ့တော့စကမ်းမှုရေဒီအမှုကိုစေတုံတို့ပတ်လက်ပါရယ်ကောင်းပြီလေဥတုပြည်တို့ဆန္ဒရှိသလိုလုပ်ပါဟာဒီလိုလုပ်လို့ပြရမလဲစကမ်းမှုကြီးမဖမ်းမိမဲ့ကြောက်ကြတော့တိတ်ကြအောင်အနည်းဆုံး3ရက်စာလောက်ဖြစ်ဖြစ်ထိတ်တုံးစာပြီမှာဖြစ်မှာဗျဒါမှမဟုတ်နောက်ထပ်ဒီလိုမျိုးမလုပ်ကြရင်ပါပေါ့ထိုစဉ်လူပြူကြီးစောတင်မရင်မိခင်စကားတော့လူပြူကြီးရဲ့ရှင်ဝါကိုစောင့်ကန်ခဲ့လေပဲ3ရက်မကောက်တဲ့ကြီးရဲ့အဲ့ဒီလိုကောက်မျိုးကို3လောက်တော့ထိတ်တုံးခတ်ထားလိုက် ဒါမှကျမလည်း나အေးမရက်ဆက်လိုက်တာဒီခေတ်ကတော့ကြုံတိုင်းတရွာလုံးအံအောတုန်လုံးရှာမဲ့နေတဲ့နှစ်တစ်နှစ်ဖြစ်ပါရဲ့အចောင်းမူကရိုးဆိုးဆိုးဘိုက်ကလေးနဲ့ရွာရဲ့ကုန်းတော်ကိုင်းခင်းစပယ်လိုင်းတို့နှစ်ဦးနှစ်ဖက်ရွှေရေဆက်ကထိမ်းများပေါင်းဖက်လက်ထက်ရမယ်နှစ်တစ်နှစ်ဖြစ်တာကြောင့်ပဲမိင်္ဂလာပွဲကမနက်9:00နာရီမှာစတင်မှာဖြစ်ပေမဲ့သတို့သားခင်ရလှချင်းရှာလုံးတော်လေမနက်တနေ့ကလေးကထကအလှပြနေတယ်ဒါတော့စိုးတဲ့ရုပ်ကို မနေ့တနင်္လာမကတော့တလလောက်ကြိုးတင်းပြင်လဲဒီတိုင်းပဲမနေ့ခုနှစ်နိုင်ထိုးလို့မိင်္ဂလာပွဲစတဲ့တဲ့အခါအဲ့ပရိသတ်တွေတပွဲပွဲရောက်လာကြတယ်အ아야ပ aya စာနော်ညနေပိုင်းကြာရင်ဘൈကလီစီစဉ်ပြိလိမ့်မယ်ခုနောက်ဟာတိတ်ကောင်းတဲ့အစီအစဉ်မမတ်မြရဲ့တစ်ပတ်လူကြီးတွေကအဲ့ပရိသတ်များကိုဧည့်ခံနေပြီမယ်ဘൈကလီရောအိမ်မခန်နိုင်ရှာဦးမနေ့စောကြီးခရီးကအလှပြင်ဆိုင်ကိုတွားရောက်ပြင်ဆင်နေတဲ့သတို့သမီးမရောက်လာသေးလို့ရှင်းပြနေပြီစပယ်ခုချိန်ဒီဘာလို့မရောက်သေးရလဲတော့ ငါတို့လည်းပဲတိမလဲမောင်းဘိုက်ကလေးရဲ့သူ့လာဖို့တော့တင့်နေပြီ။ထိုစဉ်အလှပြန်ဆိုင်မှာဆန်ဆန်တုတ်တီးတုတ်ပြားနဲ့ရောက်လာပြီးတော့ဥရွှေထူလက်ထည့်ကိုစားတစားအောင်လှမ်းပြလိုက်တယ်။ကျမလေးဆောင်အခုမှမှန်တင်ကုံနာကတွေ့လို့လာပေးတာပါဥရွှေထူရဲ့ခင်စပယ်လိုင်းကျမတို့ဆိုင်ကပြန်သွားတာကြာပါပြီရှင်။ဥရွှေထူကဆောင်ကိုဖြန့်ပက်လိုက်တယ်။ဖက်နေရင်ဒေါသစိတ်တို့ကတရရရမြင့်တက်လာတယ်။ပိတ်မိုက်တဲ့အမိုက်မှဥရွှေထူရဲ့တောက်ခေါက်တန်ကြောင့် ဘൈကလေထိုးနေရကိုအပြေးလာခဲ့တယ်။ဘာဘာစားလဲရင်ဦးလဲစိတ်ခိုင်ခိုင်ထာပြီးဖက်တာကြည့်တော့ကွာ။အဖေနဲ့အမေတို့ကိုတမိနှော့ဆက်ခဲ့ပါတယ်။တမိမချစ်မနစ်သက်တဲ့ကိုဘိုက်ကလေးနဲ့လက်မထက်ချင်းလို့တမိချစ်ခင်နှစ်သက်တဲ့မျိုးကဆိုင်ရေးစရာအဆွေတော်နဲ့ခူးရလိုက်သွားပါပြီ။လူကြီးတွေမျက်နှာပြောင်းထုတ်တဲ့တမိမိုက်ကိုခွန့်လပ်ပါ။ချစ်တဲ့တမိခင်းစပယ်လိုက်။စာကိုစောင်းအောင်ဖက်ပြီးသွားချိန်မှာတော့ဘိုက်ကလေးစိတ်ခိုင်ခိုင်မထနိုင်တော့ပါဘူး။ အိမ်မှာပဲချုံပွဲချငူကျွေးလိုက်ပါတော့တယ်။ရက်ဆက်လိုက်တာလောက်ရလိုက်တာ။သွားပါပြီဗျာ။သွားပါပြီ။အနည်းနဲ့အလန်လာမက်ခခဲ့ရတဲ့ငှားရွှေရောင်အိမ်မက်တွေအစိမ့်စိမ့်အမောမောလွေ့ပြယ်သွားပါပြီ။ဆရာတော်နဲ့မမမြင်ရင်ဒီဒီချိန်လေးဘိုက်ကလေးကန့်စိုးပြန်ပြီဗျာ။ဒီနေ့ကပ်မကောင်းပါလား။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျွန်တော်တို့ရဲ့ channel ာနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါရတယ်။အခုလိုမျိုးအားပေးနှားဆင်နေတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။